ပေးသည်များအားလုံးပဲမင်္ဂလာပါခင်ဗျာ The Glory Podcast Channel လေးမှာကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ဆရာဇင်ဝေတော်ရေးသားထားတဲ့လီကွမ်ယူအကြောင်းအပိုင်းလေးကိုဆက်လက်တင်ဆက်ပေးသွားကြပါတယ်ပေးသည်များအားလုံးပဲကျမ်းမာချမ်းသာကြပါစေမေဂွန် SME တွေဘက်ကထွက်လာတဲ့ဝေဖန်တန်ကအခွင့်အရေးအညီအမျှပေးမှုနဲ့ပတ်သက်ပါတယ်အစိုးရရဲ့သဘောက MNC တွေကိုရေရှည်အတွက်ရည်ရွယ်ပြီးပိုခွင့်ရေးပေးနေတယ်သူတို့ကလည်းအဲ့ဒါလိုခွင့်ရေးပေးရင်သူတို့လည်းဝင်ပြိုင်နိုင်တယ်အ ਨੇ ဆုံးပိုတော့အားကောင်းလာနိုင်တယ်ဆိုတာမျိုးပါသူတို့အနေနဲ့ကိုကာကိုလာတို့ Samsung တို့ကိုတော့မရှင်နိုင်ပါဘူးဒါပေမဲ့ဒီလောက်မကြီးတဲ့ကုမ္ပဏီတွေအနေနဲ့အာရှထဲမှာတော့ဝင်ပြီးဈေးကစားနိုင်တယ်ဆိုတာမျိုးတွေပြောဆိုနေကြပါတယ်အဖြစ် SME တွေဟာအများအားဖြင့် MNC တွေကိုဖြည့်စည်းပေးတဲ့နေရာကရှိတာပါဒီတော့ MNC တွေနိုင်ငံခြားကိုထွက်သွားပြီဆိုရင်သူတို့လည်းလိုက်သွားကြတယ် SME တွေက MNC တွေမှာထုတ်လုပ်ခြင်းတဲ့ပစ္စည်းတွေကိုပဲထုတ်လုပ်ကြရတယ်အဲ့ဒီ MNC တွေကငါတို့ SME တွေရဲ့ကုန်ထုတ်မှုအားကိုအလေးထားစဉ်းစားတယ်မယုံရင်ကြည့်အစပိုင်းတို့ကကုန်ထုတ်လုပ်မှုလုံးဝမရှိဘူးဘဲကုန်တဲ့ပွဲစားကမှထုတ်လုပ်ရေးကိုစိတ်မဝင်စားဘူးဒါကြောင့်DBS Bank Development Bank of Singapore ကိုထောင်ခဲ့ရတာဒီဘဏ်ကကုန်တယ်တွေကိုငွေထုတ်မချေခြင်းမူဘာကြောင့်လဲကုန်တယ်တွေကကုန်ထုတ်လုပ်မှုအကြောင်းကိုမသိလို့ဒီစနစ်အလုပ်ဖြစ်ခဲ့သလားဟုတ်ပြီတို့မှာ Net Steel ရှိလာတယ်ကဲဒါနဲ့ဘယ်လိုစကန်းဆက်သွားမလဲကုန်ကြမ်းတွေဝယ်ပြီးပစ္စည်းအချောလုံးဟုတ်ပြီပစ္စည်းတွေကဘာအတွက်ရည်စုပြီးထုတ်မှာလဲစောက်လုပ်ရေးအတွက်ပြီးတော့ဘာရှိသေးလဲတို့ထုတ်လုပ်မှုကကိုရီးယားနဲ့ဂျပန်ကတန်နဲ့စတီးထုတ်လုပ်နေမှုကိုရှင်ပြိုင်နိုင်ပါမလားတရုတ်ဆိုရင်ခုတန်တယ်စတီးတယ်နဲ့ပတ်သက်လို့အများဆုံးထုတ်လုပ်နေတဲ့နိုင်ငံပဲဂျပန်မှာဆိုရင်လဲအဆင့်မြင့်နည်းပညာနဲ့စတီးဆက်ယုံကြီးတွေအများကြီးရှိတယ်လေရုညဉ့်ညံ့မှုကလည်းအတော်ဆိုးမဲ့ပြဿနာပဲပတ်မှာရှိတဲ့တန်တူးဖော်ရီမိုင်းတွေစီ၅ရောက်ဖူးတယ်အဲ့ဒီမှာဩစတြေးလျလူမျိုးတန်မိုင်းတွင်ပိုင်ရှင်ကဥပင်သို့မဟုတ်တီကောင်မှာစတေရှင်တစ်ခုစောက်ခြင်းနဲ့ပစ္စည်းတည်ယူပို့ဆောင်ဖို့ဇယိတ်တက်တာအောင်လို့တစ်ချက်ပဲငါကြည့်လိုက်ရတယ်မဖြစ်ဘူးဒီအတိုင်းသာဆိုရင်ငါတို့ခြံကြီးလေးစိတ်တစ်ခုလုံးမိခိုးတွေဖုံးနေတာနဲ့ဘာမှမြင်ရမှာမဟုတ်တော့ဘူးလို့စဉ်းစားမိတယ်တို့အားလုံးလေ့လာကြည့်ပြီးသားမော်တော်ကားထုတ်ကြမလားမော်တော်ကားထုတ်ဖို့ပြင်ဆင်ကြည့်ကြတယ်ရေခဲတတာအဲခွန်တွေထုတ်ဖို့စိတ်ကူးကြတယ်။ဒါဆိုငါတို့ကဂျပန်တွေလောက်ကောင်းအောင်လုပ်နိုင်ကြပါမလား။ဒီ remote control လေးကိုပဲကြည့်သူတို့ထွင်ထားတဲ့ speed ကတိတ်မြန်နေ။နှိပ်လိုက်ချက်ချင်းပန်ကလဲပတ်မှုနှုန်းကတက်လိုက်ကျလိုက်ဖြစ်သွားတာ။မင်းဒီလိုလုပ်နိုင်ပါမလား။မလုပ်နိုင်ဘူး။မယုံရင်ငါတို့ creative အခုဒုက္ခရောက်နေတာကိုကြည့်။ Johan Sin အဖျော်ယမကလုပ်ငန်းကတရုတ်ပြည်ကိုသွားတယ်။သူတော်တော်လေးအကျက်ရိုက်ခဲ့တယ်။သူတို့ကပြောတယ်ဩမင်းတို့ကပန်းပေါင်းစုံလက်ဖက်ရည်ကိုဒီလိုလုပ်သလားတို့ကဒီထက်ကောင်းအောင်လုပ်ပြမယ်လို့ပြောတယ်ပြီးတော့ယိုးကပန်းပေါင်းစုံလက်ဖက်ရည်ထုတ်ပြီးတရုတ်ပြည်ကိုပို့တော့ကုန်ကြစရိတ်ကအများကြီးပိုတက်သွားရောကဲပြိုင်နိုင်သေးလားဘယ်မှာလဲငါတို့ရဲ့ R&D မရဘူးလက်တွေ့ကြကြမြင်ကြည့်အောင်ပါမေဂွန်မစ္စတလီပြောတာနဲ့ကျွန်တော်တို့စိတ်ပြက်ကုန်ပြီအဖြစ်ငါတို့စိတ်မပြက်ဘူးငါကလက်တွေ့ကြတယ်။ငါပြောတာကဓာရီကငါတို့အယီချင်းဓာရီကငါတို့ရင်ဆိုင်ရမယ့်စိန်ခေါ်မှုတွေတို့မှရှိတဲ့စွမ်းရည်စွမ်းအားတွေအကုန်ထုတ်ပြီးအကောင်ဆုံးကြိုးစားတို့ဘဝတွေပုံပြက်ပန်းပြက်ဖြစ်မသွားနိုင်ဘူးလက်တွေ့ကြမြင်ကြည့်ပါမေဂွန်โอเคကုန်ထုတ်လုပ်မှုမှာကမ္ဘာရှည်တန်းကိုရောက်ဖို့လိုအပ်ချက်တွေကျွန်တော်တို့မှမရှိဘူးဒါဆိုရင်ကျွန်တော်တို့ရဲ့အားသာချက်ကဘာလဲအားလုံးကိုခြုံကြည့်ရင်အခြေခံအဆောက်အုံခိုင်ပါတယ်တရားဥပဒေစိုးမိုးတယ်အစိုးရမှာတိကျတဲ့မူဝါဒတွေရှိတယ်ဒါရင်းနဲ့တင်စင်ကာပူရှေ့ခရီးအတွက်လုံလောက်ပြီလားအဖြေဒါရင်းမှမရှိဘူးဆိုတော့တို့ဘာဖြစ်သွားမလဲမေကွန်မှန်ပါတယ်ဒီအည်အသွေး၃ခုနဲ့တင်လုံလောက်ပြီလားအဖြေဒီ၃ခုကငါတို့နဲ့ငါတို့အိမ်နီးချင်းနိုင်ငံတွေကိုခွဲကြပေးတာပဲအရင်ဆုံးစင်ကာပူအတွက်ငါစဉ်းစားခဲ့တာကတို့စင်ကာပူဟာတဘာဝအရင်းမြစ်ပိုရှိ
လူသားအရင်းမြစ်ပေါ်ရှိနိုင်ငံပိုကျယ်ဝင်းတဲ့အိမ်ကြီးချင်းတွေနဲ့ဘလို့အားပြိုင်မလဲဆိုတာပဲတို့ကတင်မောစိတ်ကမ်းမျိုးဆိုတော့တို့စီးပွားရေးအတွက်သူတို့ကိုမိခိုးနေရတယ်ဒီပြဿနာကအထက်ထက်စဉ်းစားနောက်ပြီးလုတ်ဖော်ကင်ဘတ်တွေနဲ့ဆွေးနွေးပြီးသူတို့နဲ့မတူအောင်လုပ်မှရတော့မယ်လို့ဆုံးဖြတ်ခဲ့တယ်အိမ်ကြီးချင်းတွေနဲ့မတူအောင်လုပ်နိုင်မှာကိုရမယ်နို့မို့တော့ကိစ္စချောသွားမယ်ကဲဒါဆိုဘလို့မတူအောင်ငါတို့လုပ်ခဲ့ကြတယ်လေသူတို့ကတိတ်ပြီးမတန်ရှင်းဘူးဒါနဲ့တို့ကတန်ရှင်းအောင်လုပ်တယ်သူတို့ကဥပဒေမတည်ငြိမ်ဘူးငါတို့ကတသမတ်ထဲသွားတယ်တခခုကိုငါတို့ကသဘောတူဆုံးဖြတ်ပြီးပြီဆိုရင်ဒီတိုင်းပဲမပြောင်းလဲဘူးဒီတော့ယင်းနီးမြုံနံသူတွေကငါတို့ကိုယုံကြည်စိတ်ချလာကြတယ်ကပ္ပအစင်အခြေခံအဆောက်အုံကပ္ပအစင်မီကူညီထောက်ပံ့တဲ့အဖွဲ့အင်္ဂလိပ်လိုကောင်းကောင်းပြောနိုင်တဲ့လူလူဒါတွေပဲရှိတယ်ရေချောင်းလေချောင်းကေပဲဆက်သွယ်ရေးတွေကောင်းတယ်ဒါဆိုရင်အခုအင်တာနက်ဒါကြောင့်စင်ကာပူဟာအိမ်နီးချင်းတွေနဲ့မတူခြားနားတဲ့နေရာလေးဖြစ်နေတယ်မင်းဘန်ကောက်မှာသွားပြီးလုပ်လို့မလားကွာလာလမ်ပူမှာလုပ်မလားဂျကာတာမနီလာမှာလုပ်မလားမင်းမှာတန်ဖိုးကြီးပစ္စည်းပါလာတယ်အဲ့ဒီပစ္စည်းလေးစိတ်ထဲဘယ်သွားထားမလဲဂျူအောင်ကျွန်းကိုကြည့်တို့ကမြေမရှိဘူးဒါနဲ့အဲ့ဒီကျွန်းတွေကိုမြေဖို့ပြီးဆက်ပစ်လိုက်တယ်အခုအဲ့ဒီမှာရေနံတူလောင်ဖို့လှိုင်ကူတူးတော့မယ်။ဘာကြောင့်လဲ။ဒိုးနိုင်ငံကလုံခြုံစိတ်ချရတဲ့နေရာဖြစ်နေလို့ဒီမှာဥပဒေရှိတယ်။ဒိုးကဒိုးပြောတဲ့စကားကိုဘယ်တော့မှမသွေးဖဲဘူး။ဒီလိုတည်ငြိမ်အေးချမ်းမှုကိုဆက်ထိန်ထားမယ်။လူတွေကငါ့ကိုယုံကြည်စိတ်ချရမယ်။တရုတ်ပြည်မှာယင်းနီးမြုံနံမှုလုံးမလား။တရုတ်လူမျိုး90ရာခိုင်နှုန်းပါမှမင်းလုံလို့ရမယ်။ဒီမှာသူတို့ဘာသာသူတို့လုတ်ခွင့်ရတယ်။ Asian Mobile ဆိုရင်နောက်ထပ်4ဘီလီယံထပ်ပြီးယင်းနီးမြုံနံနဲ့သူတို့ကုမ္ပဏီရဲ့ CEO Restler Sen ကသူ့ရဲ့ဘုတ်အဖွဲ့တစ်ဖွဲ့လုံးလိလာနိုင်ဖို့ဒီကိုခေါ်လာပြီးပြတယ်။သူ့ဘုတ်အဖွဲ့နဲ့တွေ့ဆုံဖို့ငါကိုဖယ်အောင်မယ်။ဘာအတွက်သူတို့နဲ့ငါတွေ့စီချင်တာလဲ။သူ့ဆုံးဖြတ်ချက်မှန်တယ်ဆိုတာသူ့အဖွဲ့ကိုသိစေချင်လို့ဒီလိုပုံစံမျိုးစင်ကာပူကိုထပ်လုပ်ယူဖို့မလွယ်တော့ဘူး။ဒီစင်ကာပူကိုဖျက်ဆီးပစ်လိုက်တဲ့နောက်ဒီပုံစံမျိုးရအောင်ထပ်ပြီးတည်ဆောက်ဖို့ဘယ်တော့မှမဖြစ်နိုင်တော့ဘူးမေဂွန်အာရန်ဒီကနိုင်ငံတနိုင်ငံဖွံ့ဖြိုးတိုးတက်ရေးမှာအခခရာကြတယ်လို့ပြောခဲ့တယ်နော်အဖြစ်ဟုတ်ပါတယ်မေဂွန်ပြီးတော့စင်ကာပူအတွက်အခွင့်အလမ်းရှိတဲ့ရွေးချယ်မှုအနေနဲ့မစ္စတာလီဘေးဖယ်ထားခဲ့တာကအဖြစ်ကုန်ပစ္စည်းထုတ်လုပ်မှုမေဂွန်ဒီစကားနဲ့လက်ရှိအစိုးရစ조사လှုပ်ဆောင်နေတာတွေကဆက်ဆက်လို့မရသလိုပဲအစိုးရက R&D မှာအလေးပေးပြီးလှုပ်ဆောင်နေတယ်။လက်တလောသူတွေတနာတွေ့ရှိကြရဒီနယ်ပယ်မှာစင်ကာပူကထိတ်မှရောက်နေတယ်။ကျွန်တော်စဉ်းစားမိတာကကျွန်တော်တို့ဘာကို R&D လေးထားပြီးလှုပ်ဆောင်သွားမယ်ဆိုရင်ကျွန်တော်တို့ SME တွေလည်းပိုအားကောင်းလာပြီးစင်ကာပူပိုင်ကုမ္ပဏီကြီးတွေလည်းအဖြစ်သူတွေတနာလုပ်မဲ့အုံနောက်တွေတို့စီပဲမှာရှိနေလို့လဲ။တခါက Dutch Electronic CompanyR&D ဌာနကအကြီးကဲဖီလစ်နဲ့စကားပြောခဲ့ဘူးတယ်။လွန်ခဲ့တဲ့10နှစ်အနည်း20လောက်ကသူရောက်လာပြီးပြောတာ။ငါတသက်လုံးမေ့မှာမဟုတ်ဘူး။သူပြောတာကသူ့ရည်တနာလုပ်မယ်ဆိုရင်ကိုလိုချင်တာရအောင်ဘလောက်ခက်ခဲရှိရှိစ조사မယ်ဆိုတဲ့ဆုံးဖြတ်ချက်အပြည့်နဲ့ခေါင်းတွေလိုလဲတဲ့။ဒီလိုလုပ်နိုင်တဲ့စင်ကာပူရီယန်မင်းတွေ့ဘူးလား။သူ့မိဘတွေညီကိုမောင်နှမတွေကစီးပွားရေးလုပ်နေကြသူကသူတို့လောက်ပတ်ဆက်ဝင်နိုင်မလားတချို့ဆရာဝန်တွေရှေ့နေတွေကသူတို့ကလေးတွေကိုပြောတယ်မင်းကသူ့ရည်တနာလုပ်နေတာဆိုဘာအတွက်လုပ်နေတာလဲတဲ့ဒီလိုစိတ်နေစိတ်ထားတွေကြမှာ P Fisher လို Max လို Glasso Smith Clean တွေရှာတွေ့နိုင်မလားသူတို့အတွက်သူ့ရည်တနာတွေလုပ်နေကြတာတွေကကဘာအနှံ့အပြားမှာတောင်းပေါင်းများစွာရှိတယ်စေဝါထုတ်လို့ရေးကုမ္ပဏီဖြစ်တဲ့ Nova State ရဲ့အကြီးကဲSwiss လူမျိုးတယောက်ကိုလည်းတွေ့ဘူးတယ်။သူကစင်ကာပူအပေါ်မှာတိတ်ယုံကြည်မှုရှိတယ်။ငါကသူ့ကိုကျွန်တော်တို့အခု R&D လုပ်တော့မလို့လို့ဆိုတော့သူကတိတ်မလွယ်ဘူး။အရင်ချင်းရှိတဲ့လူတွေအများကြီးလိုတယ်။ဆွစ်ဇာလန်ဘော့စတွန်မှာကျွန်တော်တို့ R&D ဌာနရှိတယ်။အဲ့ဒီမှာတက္ကသိုလ်6ခု9ခုလောက်နဲ့ပူးပေါင်းထားရတာတဲ့။ဆိုလိုတာကအရင်ချင်းကိုတော့ဘော့စတွန်ကနေတင်ယူရတာမဟုတ်ဘူး။အဲ့ဒီဒေတာတွေမှာရှိတဲ့သူရည်တနာလို့တင်ကြားရေးလုပ်နေတဲ့ခေါင်းပေါင်းများစွာတဲ့ကနေထုတ်ယူကြရတာ
ဇီဝသိပ်ပံမှာသူရိတနာစလုပ်ကြမယ်ဆိုကြတော့ငါမှအကြီးအကျယ်တန်တရားရှိကြတာဒါကဖီလစ်ရိုးတင်ပြလာတာငါကမေးတယ်အုံနောက်ဆွမ်းအင်ဘယ်ကရမှာလဲလို့ငါတို့လောက်တာမှန်သမျှတရုတ်တွေအင်ဒီယန်တွေဗီယက်နမ်တွေကလည်းလိုက်လောက်ကြမှာသူတို့ကိုငါတို့ကဘလို့ရှင်းပြိုင်မှာလဲဒီတော့ဖီလစ်ရိုးကပြောတယ်နိုင်ငံသားကအတော်ဆုံးကျောင်းသားတွေကိုပညာသင်စုပေးပြီးခေါ်မယ်တဲ့သူတို့ကပညာသင်ပြီးဒီမှာဆက်နေပါမလားအေးလေစူးစမ်းကြည့်ကြတာပေါ့ထိတ်တန်းသိပ္ပံပညာရှင်တွေမွေးထုတ်ပြီးသူတို့နေမနေကိစ္စထားလိုက်ပါသူတို့သူရိတနာလို့ဖို့ငွေထုတ်ပေးနေတဲ့ရွေးတော့နေကြအောင်ပါပဲဒါပေမဲ့ဒီ scholarship ရပြီး PhD ဘွဲ့အတွက်ဒုလွတ်ထားတဲ့ကျောင်းသားတွေကအများအပြားအာရှတိုက်သားတွေသူတို့သာသူတို့မွေးရနိုင်ငံကိုပြန်သွားလို့ကတော့စင်ကာပူဒုက္ခရောက်ပြီးသားမှတ်ပြီးတော့ဒီတော့သူတို့ဒီမှာအခြေချခေါင်းပါရဲ့လို့မျှော်လင့်ရတော့တာဒီကလူတွေနဲ့အိမ်အောင်ကြဒါမှမဟုတ်သူတို့လူမျိုးချင်းအိမ်အောင်ကြဒီမှာပဲဆက်နေထိုင်ဒီမှာကတရုတ်ဗီယက်နမ်အိန္ဒိယထက်တော့တာတယ်ဆိုတာလေးတွေနဲ့ပဲတွေးပြီးဖြေသိမ့်နေရတာစင်ကာပူကသူတို့ကိုလိုအပ်တယ်သူတို့ကသူရိတနာလောက်ကြတယ်အကြောင်းကအဲ့ဒါပဲသူတို့ရွေးချယ်ရမယ်လမ်းဖြစ်နေလို့စင်ကာပူရီယန်တွေကတခြားရွေးချယ်စရာရှိတယ်ရှေ့နေဖြစ်နိုင်တယ်ဆရာဝန်ဖြစ်နိုင်တယ်စည်ရင်းစစ်ဘန်အရာရှိပွဲစားကုန်တယ်အိမ်ချမ်းမြေရောင်းဝယ်လုပ်နိုင်တယ်သူတို့သူရိတနာအလုပ်ခိုင်းလို့သူကဒီလိုတောင်ပြန်ပြောအောင်မယ်ဩခမရတို့ကကျွန်တော်ကိုယောဂပူမွားတွေကိုသူရိတနာပြုပြီးဆေးဝါးတွေ့အောင်လုပ်ပေးစေချင်တာပေါ့လေသူရိတနာတသက်လုံးလုပ်ပြီးဘာမှမရှာဘဲနေပစ်လိုက်အောင်မယ်လို့မေကွန်စကောလာစုပေးထားတဲ့ကျောင်းသားတွေဒီမှာအခြေကြရေးကိုအသာဘေးမှာထားပြီးအတွေ့အကြုံအသိပညာလက်ဆင့်ကမ်းရေးမှာသူများစီကနေယူစိမ့်ထွက်လာတဲ့ပညာရှင်တွေကိုဖန်ဆာနိုင်ဖို့စင်ကာပူရဲ့လက်ရှိကုမ္ပဏီတွေကိုအားပေးထားရင်ပိုပြီးမကောင်းတော့ဘူးလားအဖြေသူများစီကယူစိမ့်လာတဲ့အုံနောက်တွေကိုဖန်ယူနိုင်ဖို့ဆိုတာအုံနောက်ရှိတဲ့လူတွေလိုလာပြန်တယ်ဖီလစ်ရိုးက SME စတာတွေပြင်ဆင်ရေးဆွဲဖို့ Spring စင်ကာပူကိုညွှန်ကြားတယ်သူအရင်ဆုံးလုပ်ရမယ့်အလုပ်ကသူတို့ကိုစီမံကွက်ကဲရေးနဲ့စီးပွားရေးတစ်ခုစနစ်တကျလဲပည်စတဲ့စီဝိုင်းကကြီးခါခွေတွေသူတို့ကိုတင်ပေးရတဲ့အလုပ်ဖြစ်နေတယ်စင်ကာပူလူမျိုးတွေစီဝိုင်းလုပ်တယ်ဆိုတာဘာကိုခေါ်တာလဲတီလာသူတို့ကစိုင်ဖွင့်နေဒါပဲစိုင်ဖွင့်တာကိုစီဝိုင်းလုပ်တာလို့ထင်နေကြတာစိုင်ဖွင့်မယ်စားတောက်စိုင်ဖွင့်မယ်ဝဲမယ်ရောင်းမယ်ဒီပြင်သူတို့ဘာလုပ်တတ်သေးလဲသမိုင်းကိုပြန်ကြည့်ငါတို့လူမျိုးတွေကဘာတွေလုပ်ခဲ့ဘူးတော့ထိုင်ဝမ်လူမျိုးတွေကကြိုးစားခဲ့ကြဘူးတယ်ပြီးတော့လက်မြောက်လိုက်ကြတယ်ကိုရီးယားတွေစူးစမ်းကြတယ်သူတို့မှာလူရေတန်း90လောက်ရှိတယ်ပြီးတော့ဒီလူတွေကအယူမဟုတ်ဘူးသူတို့ကအလုံးမရှိဖြစ်နေတဲ့ဂျပန်ပညာရှင်တွေတက္ကသိုလ်မှာအတူတူတက်ခဲ့တဲ့ဂျပန်တငယ်ချင်းတွေကိုကိုရီးယားရဲ့ရောက်အောင်ခေါ်သွင်းတယ်အခုသူတို့ခီးပေါက်နေပြီသူတို့ကားတွေထုတ်လာတယ် Flash TV တွေထုတ်လာတယ် Cellphone တွေထုတ်လာတယ် Chillvo လို့ကုမ္ပဏီကအကြီးကဲနဲ့တွေ့တော့ဒါရီအစပြုဖို့ဘယ်လိုလုပ်ခဲ့ကြတာလဲလို့ငါကမေးတော့သူတို့ကဂျပန်ပညာရှင်တွေကိုဂျပန်တွေကပေးတာထက်လစာပို့ပေးပြီးသူတို့စီကပညာရက်တွေရအောင်ယူတာတဲ့ငါတို့ဒီလိုလုပ်နိုင်သလားငါတို့ SME တွေဒီလိုလုပ်နိုင်သလားမင်းကလက်ပြောင်းလက်လွဲလို့ပြောတယ်ဘသူကိုလက်ပြောင်းလက်လွဲလုပ်မှာလဲစွမ်းနိုင်တဲ့သူတွေကိုမှလက်ပြောင်းလက်လွဲလုပ်လို့ရတယ်ပို့ဆောင်ရေးဝန်ကြီးရေမွန်လင်းကလည်း SIA Singapore International Airway စင်ကာပူအဲလိုင်းကိုပုတ်ကလေးကပိုင်းလွှဲပေးဖို့ပြောတယ်ငါသဘောတူပါတယ်ဒါပေမဲ့ SIA ကိုဘသူသွားရောက်မှာရောစီးပွားရေးအမျက်ဆုံးများပြီးလက်ရှိ SIA ရဲ့အနေထားနဲ့ခေါင်းဆောင်မှုကိုထိန်းထားနိုင်မယ့်လူကဘသူလဲသူတို့အတွေ့အကြုံမရှိဘူးဟိုတယ် property ကအွန်ကင်စိန်လားလုံးဝပဲဘန်တွေကိုလားမရပြန်ဘူးကဲဘသူကိုမင်းသွားရောက်မလဲငါတို့စူးစမ်းခဲ့ကြဘူးတယ်ဒါပေမဲ့ဒီလိုကုမ္ပဏီကြီးတွေကိုလဲပတ်နိုင်တဲ့ခေါင်းဆောင်ကောင်းတွေမရှိဘဲဘာမှလုပ်လို့မရဘူး။အောင်မြင်နေတဲ့ကုမ္ပဏီကြီးတွေကိုလိုက်ကြည့်။အဓိကအကြောင်းအရာကဘာလဲ။အုံနောက်ပဲကွ။သူတို့မှစဉ်းစားတတ်တဲ့ပညာရှင်ကောင်းတွေ၊စီမံခန့်ခွဲတတ်တဲ့လူတော်တွေ၊တီထွန်ဖန်တီးနိုင်တဲ့ပညာရှင်တွေရှိနေကြတယ်။မေကွန်ဒီနေ့ကျွန်တော်တို့မှရှိနေတဲ့ MNC ပုံစံနဲ့ပတ်သက်လို့နောက်ဆုံးမေကွန်မေးပါရစေ။ဒီ MNC ရဲ့ရှေ့ခီးမှာမစ္စတာလီစိုးရင်ပူပန်မိတဲ့အားအနေချက်တွေရှိသလား?
ရှိရင်ရောဘာတွေလဲအဖြေအားနည်းချက်ကထိတ်သီး MNC တွေကဒီကိုမလာကြဘူးဒိုးစီကိုရောက်လာတာကဗီယက်နမ်လိုနိုင်ငံမှာထိတ်သီး MNC တွေကိုမရှင်နိုင်တဲ့ဒုတိယနဲ့တတိယတန်းသား MNC တွေပဲဗီယက်နမ်မှာလုံအားကဈေးချိုတယ်လူတွေကလည်းပို့တော်တယ်ဒီတော့စင်ကာပူမှာထုတ်မဲ့ပစ္စည်းကဗီယက်နမ်မှာထုတ်တဲ့ပစ္စည်းကိုမရှင်နိုင်တော့ဘူးဒီတော့ဒိုးကသူတို့အတွက်ဘာလုပ်ပေးနိုင်တော့လုံအားကဈေးမချိုဘူးညည်ဈေးကြည့်တယ်ဒါပေမဲ့ပေးရမယ်ဈေးနဲ့တန်တဲ့အကောင်စားအခြေခံအဆောက်အဦတွေကိုပေးရမှာပေါ့ဗီယက်နမ်တွေကလူတော်တွေသူတို့ကျောင်းသားတွေကိုပညာသင်စုပေးကြတဲ့ကငါတို့သိကြတာအခုသူတို့လိုက်လာပြီဒိုးလာစာ၃ပုံတစ်ပုံဒိုးမြေဈေးရဲ့၄ပုံတစ်ပုံကိုရောက်နေပြီဒီတော့သူတို့လည်းလုံမပေးနိုင်တာတွေကိုဒိုးကလုံပေးနိုင်မှာဒိုးစီလာကြမှာဒါတွေကတည်ငြိမ်မှုလုံခြုံမှုဆက်သွယ်ရေးကောင်းမှုကျန်းမာရေးစောင့်ရှောက်မှုသူတို့ကလေးတွေပညာရေးအတွက်ကြောင်းကောင်းကောင်းတွေရှိမှုပဲလူတော်တွေတိုင်းသူတို့ကလေးတွေကိုကြောင်းကောင်းကောင်းမှထားခြင်းကြတယ်အခုငါတို့တိုးတက်မှုတစ်ခုကစင်ကာပူအမေရိကန်ကြောင်းဖွင့်လှစ်နိုင်ခဲ့တယ်အရှိတောင်အာရှမှာတော့အကောင်ဆုံးကြောင်းပဲမိဂွန်ဒီအားနည်းချက်တွေကိုဖြည့်ဆည်းဖို့ဘာတွေလုပ်တင်လဲအဖြေထိတ်သီး MNC တွေကိုဆွဲဆောင်နိုင်ဖို့သူများထက်ရှေ့ရောက်နေဖို့လိုတယ်အခုအိန္ဒိယကုမ္ပဏီ4000လောက်နဲ့တရုတ်ကုမ္ပဏီ4500လောက်စင်ကာပူထဲမှာရှိတယ်စင်ကာပူကတဆင့်ဒေတာရင်းကိုဖြန့်ကြလိမ့်မယ်စင်ကာပူကိုဌာနချုပ်ယူပြီးစင်ကာပူတွေကိုလည်းသူတို့နဲ့အတူခေါ်သွားလိမ့်မယ်ဘာလို့လဲဆိုရင်ဒေတာအကြောင်းကိုသူတို့ကဒိုးလောက်မသိလို့ဒိုးလူတွေကဒေတာအကြောင်းသိတယ်ဘာသာစကားတော်တော်များများပြောနိုင်တယ်သူတို့ခီးတစ်ခုရောက်ဖို့ဒိုးကူညီနိုင်တာကဒါပဲဒိုးအလုပ်ကဂျာဝင်စည်းစပ်ပေးသူရေရှည်မှာငါတို့ကဟောင်ကောင်ထက်သာမယ်ဘာလို့လဲဆိုရင်ဒိုးအိန္ဒိယနိုင်ငံတွေရဲ့လက်ရှိပညာရေးလုံအားနဲ့အခြေခံအဆောက်အဦတွေမှာဒိုးကိုကြော်တက်နိုင်မယ့်နိုင်ငံလက်တလောမရှိသေးဘူးရှန်ဟိုင်းဆိုရင်အခြေခံအဆောက်အဦသဘောအရထိုင်ဝမ်နဲ့ဒန်းတူရီတူဖြစ်နေပြီသူတို့မရှိတာကအင်္ဂလိပ်စကားနဲ့အကူအညီအဖွဲ့နောက်15နှစ်အနည်း20ဆိုရင်သူတို့ဓာတ်တွေရှိလာလိမ့်မယ်ရှန်ဇန်းမှာလည်းဒီတိုင်းပဲဖြစ်နေတယ်ဟောင်ကောင်အလုပ်သမားဝန်ကြီးဌာနကအတွင်ရင်မှုတယောက်ကငါနဲ့တွေ့တော်မိတယ်ဘာကြောင့်ကုန်ထုတ်လုပ်မှုကိုဆက်လုပ်နေတာလဲတဲ့ငါကပြောတယ်ကုန်ထုတ်လုပ်မှုလုပ်ငန်းကမှလူတွေကိုအလုပ်ပေးထားနိုင်တာခမရတို့နိုင်ငံကခမရတို့ထက်ပစ္စည်းပိုကောင်းအောင်ထုတ်လုပ်ဖို့အမြဲကြိုးစားနေတဲ့နိုင်ငံတွေနဲ့ဝိုင်းနေတာဒီမှာကစင်ကာပူလူမျိုးတွေရဲ့အရည်ချင်းပညာရေးနဲ့လုံအားတွေမှာရှင်နိုင်တဲ့နိုင်ငံတိတ်မရှိသေးဘူးလို့မေခွန်နောက်ထပ်ဝေဖန်တာတစ်ခုကတော့စင်ကာပူရေမဟုတ်ပါဘူးအာရှတိုက်တစ်ခုလုံးရဲ့ထုတ်ကုန်တွေဟာအနောက်နိုင်ငံကဝယ်ယူသုံးစွဲသူတွေအပေါ်မှာအလွန်အမင်းမှီခိုနေရခြင်းမှာအခုစီးပွားရေးအကျက်တဲကာလမှာအမေရိကန်တွေကအရင်လိုဝယ်ယူစားသုံးသုံးစွဲမှုတွေမလုပ်နိုင်ကြတော့စင်ကာပူရဲ့စီးပွားရေးကိုလာမထီဘူးလားအဖြေဒါဆိုရင်အခြေခံသဘောတရားတွေစီပြန်လဲရအောင်ကဘာတစ်ခုလုံးဟာစီးပွားရေးကယ်ဆယ်မှုတွေနဲ့တော်တော်ကြီးရုပ်ဆိုးကျဉ်းတန်နေတယ်လို့မင်းထင်သလားထင်တဲ့အတိုင်းဆိုရင်တော့ငါတို့လည်းကိစ္စချော်ပြီအမေရိကန်တွေကအဲ့ဒါလို့အဖြစ်မခံဘူးဘာကြောင့်လဲသိလားသူတို့ကုမ္ပဏီအကြီးစားတွေရဲ့ရောင်းအားကကဘာပေါ်မှာ90ရာခိုင်နှုန်းကျော်ကျော်ရှိတယ်ငါကအစိုးမြင်ဝါဒီသမားမဟုတ်ဘူးဒီပြဿနာဘယ်လောက်ဆက်ကြနေအောင်လဲဆိုတော့ငါမသိဘူးတကယ်လို့အမေရိကန်အကြီးကဲဗင်ဗာနီကသာတော့ကိမ့်မှန်သွားမယ်ဆိုရင်သူတို့ဗန်စရင်တွေလည်းရှင်းပေးနိုင်မယ်ဆိုရင်2030ခုနှစ်လောက်ဆိုရင်တော့အမေရိကန်ရဲ့စီးပွားရေးနလန်ထူးနေလောက်ပြီသူ့အတွက်ကိမ့်လွဲသွားမယ်ဆိုရင်တော့2012-2013လောက်ထိကြာနေအောင်မယ်အခုသူတို့အလုပ်သမားတွေရဲ့အလုပ်တွေကိုအကာအကွယ်ပေးနေကြတယ်ဂျပန်တွေလည်းအတူတူပဲဒါဆိုရင်အမေရိကန်တွေကစီးပွားရေးပုံစံပြောင်းပြီးပြည်တွင်းကကုန်ပစ္စည်းတွေပဲတုံးပြည်တွင်းမှာပဲဖြန့်ချီလှုပ်လာလိမ့်မယ်ထင်သလားမလုပ်ဘူးသူတို့တွေးထားတဲ့နည်းပညာကကဘာကိုပြန်နေပြီတွေးထားတဲ့နည်းပညာကို free trade သုံးပြီးကဘာကိုမဖြတ်နိုင်ဘူးဆိုရင်တော့ပြိုင်ဘက်တွေကအခွင့်ကောင်းယူသွားမှာပေါ့သူတို့အရှုံးနဲ့ရင်ဆိုင်သွားရလိမ့်မယ်မေဂွန်အမေရိကန်နဲ့ဥရောပနိုင်ငံတွေကစီးပွားရေးအကျက်ရိုက်နေတာတော့အာရှထဲမှာထုတ်အာရှထဲမှာဖြန့်ရောင်းတဲ့ intra asian စီးပွားရေးကပိုအလုပ်ဖြစ်တယ်လို့လူတော်တော်များများကပြောနေကြတယ် intra asia စီးပွားရေးနဲ့ပတ်သက်လို့မစ္စတာလီကရောဘလို့မြင်ပါသလဲဒီစနစ်ကစိတ်လှုပ်ရှားစရာလို့မထင်ဘူးလားအဖြေဒါကငါတို့အတွက်အပိုစုပေါ့ဒါပေမဲ့ငါတို့အာရှတိုက်ရဲ့ရေဘူးရဝယ်ယူသုံးဆွဲသူတွေကတိတ်မချမ်းသာသလိုလက်လဲမဖွာကြဘူးတရုတ်လူမျိုးတွေဆို
တို့ထပ်ပို့ပြီးငွေစုသေးတယ်တို့ကဝင်ငွေရဲ့90ရာခိုင်နှုန်းကိုစုလာတာ10စုနဲ့တော်တော်များနေပြီဒါကြောင့်ဒီနေ့တို့မှငွေပိုရှိနေတာတရုတ်တွေကြတော့ပိုစုရတယ်သူတို့ကစစ်ဖြစ်တာရေကြီးတာအက်ဆီဒန့်ဖြစ်တာငလျင်လှုပ်တာအစာရေစာရှားပါတာစတဲ့ပြဿနာတွေကိုသူတို့ကိုယ်တိုင်ရှင်းယူရတာသူတို့စိတ်နေစရိုက်ကိုသိအောင်မင်းကိုပုံတစ်ခုပြောပြမယ်ခေါင်းရိုက်ရင်းနဲ့ငါရဲ့ဘယ်ဘက်ပခုံးကတိတ်မကောင်းဘူးဖြစ်နေတော့ဝင်ကြီးတယောက်နဲ့တရုတ်ပြည်ထဲကရှောက်သွားနေမိတယ်။ငါဂေါဖြိုက်တာရက်ထားတဲ့အကြောင်းပြောတော့သူကငါပခုံးအနာပြတ်အောင်ဆရာတယောက်လှုပ်ပြီးမယ်လို့ပြောတယ်။ဒါနဲ့ငါကနေပါစေကိစ္စမရှိပါဘူး။ဆရာဝန်ကပြောတယ်ဒီယောဂါကပျောက်အောင်ကုသလို့မရဘူးလို့သူကငါတို့နဲ့အတူလိုက်လာပြီးတရုတ်ဆရာတယောက်ငါစီလှုပ်ပြီးတယ်။အခုသူမရှိရှာဘူး။ဒါနဲ့ငါရုံးခန်းထဲကထိုင်ကုန်ပေါ်မှာနေတိုင်း45မိနစ်ကြောင်အနှိတ်ခံတယ်6ပတ်လောက်ကြာတော့ငါပခုံးကကောင်းသွားတယ်ဗျာကဲဘာတက်နိုင်သေးတော့ငါရောက်တော့ကရှန်ဟိုင်းမှာရေတွေကြီးနေတယ်ဒါနဲ့ငါကဟိုက်ဒုက္ခအကြီးကျယ်ပဲအပြင်ကအကူကြီးတွေယူမရမယ်လို့ပြောတော့သူကဆက်ပြောတယ်အပြင်ကအကူကြီးဟုတ်လားသူတို့ဘယ်တော့ရောက်လာမှာတော့ရောက်ရင်တောင်ရှန်ဟိုင်းမြို့ပေါ်ပဲရောက်မယ်ကြီးရွာတွေထိရောက်အောင်ဘယ်လိုလုပ်မလို့နဲ့သူပြောတာကတရုတ်ပြည်ထဲမှာမျိုးတိုင်းရွာတိုင်းမှာအခြေခံလိုအပ်တာတွေတင်စီထားဖို့ကုန်းကမူတွေပေါ်မှာစောက်ထားတဲ့ဂိုဒေါင်တွေရှိတယ်တဲ့ဆန်စီစာဆောင်စတာတွေပေါ်ကတဘာဝဘေးရန်ရဲ့ကြုံလာရင်သူတို့ပါသူတို့အထိုက်လျောက်ဖြေရှင်းနိုင်ကြတယ်ပြီးတော့သူကတဘာဝဘေးရန်ရဲ့ကြုံတွေ့ရရင်အစိုးရစီကအကူအညီကတချို့နေရာတွေထိရောက်အောင်မပို့နိုင်ဘူးဒါကြောင့်ကျွန်တော်တို့ရှင်သန်ရေးအတွက်ကျွန်တော်တို့ပါသာစူးစမ်းပြင်ဆင်ထားရတာတဲ့တရုတ်တွေကပိုက်ဆံရှိပြီဆိုရင်မလုပ်တယ်ထင်လဲသူတို့ကစုတာစုလို့မျိုးဆက်20 30အတွက်လုံလောက်ပြီဆိုရင်တော့နောက်လူတွေကဒီထက်ပိုပြီးသုံးချင်သုံးလာကြမှာပေါ့ဒါပေမဲ့လာမဲ့2 20 2 340အတွင်းတရုတ်တွေဟာအမေရိကန်တွေလို့အသုံးဆွဲကြီးလာလိမ့်မယ်လို့မထင်မိဘူးသူတို့ကစုမယ်အိမ်တွေစောက်မယ်ကြာရင်မျက်နှိုးတွေပစ္စည်းတွေဝယ်ထားမယ်သူတို့ကသုံးတော့သုံးမယ်ဒါပေမဲ့တကယ်လိုအပ်မှာသုံးမှာဒီတော့တရုတ်ပြည်နဲ့အိန္ဒိယဈေးကွက်ဆိုတာကတို့အတွက်အကန့်အသတ်ပဲရှိတယ်။အာရှနိုင်ငံတွေမှာရှိတဲ့တရုတ်လူမျိုးမဟုတ်တဲ့လူမျိုးတွေကနည်းနည်းပိုသုံးတယ်။မလေးရှားနဲ့အင်ဒိုနီးရှားမှာရှိတဲ့တရုတ်လူမျိုးတွေကိုကြည့်သူတို့ကစုပဲစုနေတာ။ဘာကြောင့်စုနေကြတာလဲ။သူတို့သမိုင်းကိုသူတို့တည်ကြလို့ဘေးရန်နဲ့ကြုံလာပြီးဆိုရင်သူတို့အစိုးရတွေကဘာမှလုပ်မပေးဘူးလေ။ဒါကြောင့်ပဲ။မေကွန်လူတွေပြောနေကြတာကစီးပွားရေးအတက်ကြဟန်ချက်ပြတ်နေတဲ့အကြောင်းပါအနောက်ကတုံညအဆင့်လောက်ထိကြာဆင်းသွားပြီးအရှိကနိုင်ငံအချို့ကမှတ်တမ်းတင်ရလောက်အောင်ထိုးပြီးတက်နေတယ်ဒီအချက်နဲ့ပတ်သက်လို့မစ္စတာလီရဲ့အမြင်ကဘယ်လိုပါလဲစီးပွားရေးကဏ္ဍကြီးဖျို့ဖျဲဖြစ်သွားနိုင်မလားကဘာတဝန်းလုံးဒေသဆိုင်ရာနိုင်ငံရေးပါဝါတွေအကြီးအကျယ်ပြဿနာတက်သွားလောက်သလားအဖြေအနောက်နိုင်ငံတွေရဲ့စီးပွားရေးတုံညလာရခိုင်နှုန်းလောက်ထိထိုးကြသွားနိုင်တယ်လို့တော့ငါမထင်ဘူးဂျာမနီဆိုရင်3-4ရာခိုင်နှုန်းလောက်ထိပုံမှန်ပဲတက်နေတာပဲ2010ခုနှစ်စက်တင်ဘာလတုန်းကအမျိုးသားနီးစနစ်နဲ့စီးပွားရေးလေ့လာမှုအဖွဲ့ခန့်မှန်းချက်အရ2010မှာပြင်သစ်ရဲ့စီးပွားရေး 1.6 ရာခိုင်နှုန်းတက်လာမယ်လို့ဆိုကြတယ်ဖွံ့မျိုးစာစီးပွားရေးတွေချက်ချင်းကြီးတိုးတက်လာတယ်ဆိုတာကသူတို့ရဲ့ကုန်ထုတ်လုပ်မှုကုန်ကြစည်နေတာလူဦးရေများတာငတ်မွန်နေတဲ့ဒေတာတွင်းဈေးကွက်တွေကိုရုတ်တရက်ဝင်လိုက်ရတာမို့ဒီတော့စီးပွားရေးအတက်အကျဟန်ချက်ပြတ်နေတာကရာစုထိမကြဘူးဆိုရင်တောင်မှ10စုနဲ့တော်တော်များများတော့ကြာမဲ့သဘောပါပဲဒါတွေကြောင့်ဘာဖြစ်လို့ကမ္ဘာ geopolitics ကအခက်တွေ့နေမှာရောမေဝွန်ငွေကြေးစစ်ပွဲ currency war နဲ့ပတ်သက်ပြီးမစ္စတာလီရဲ့မှတ်ချက်ကိုသိပါရစေအဖြေငွေကြေးစစ်ပွဲအကြောင်းကအနောက်တိုင်းမီဒီယာတွေကဖွာထားတာပါအဓိကပြဿနာကတရုတ်ပြည်ရဲ့ငွေလဲလှယ်နှုန်းကအရင်တိုင်းပဲရှိနေတော့အမေရိကန်ဒေါ်လာဈေးကျသွားတယ်။တရုတ်ငွေကဒီထက်နည်းနည်းလေးမှနှုန်းထားမတိုးလာဘူးဆိုရင်တရုတ်အစိုးရနဲ့အမေရိကန်အစိုးရကြားမှာပြဿနာအကြီးအကျယ်တက်လိမ့်မယ်။မေကွန်ဒီဈေးကွက်ဟန်ချက်ပြတ်နေမှုကိုအခြေခံပြီးတရုတ်နဲ့အမေရိကန်တို့ရဲ့ဆက်ဆံရေးဘယ်လိုရှိလာနိုင်မလဲ။အဖြေအမေရိကန်နဲ့ဆက်ဆံရေးနဲ့ပတ်သက်ပြီးတရုတ်မှာအများအားပြဿနာရှိနေတယ်။အမေရိကန်တွေကတရုတ်ဟာလာမယ့်20အတွင်းဒီတွင်ထုတ်လုပ်မှုကဏ္ဍမှာသူတို့ကိုကြော်တက်လာနိုင်တယ်လို့မြင်ထားကြတယ်။ International အရေးမှာအထူးသဖြင့် American နဲ့တရုတ်ကြားမှာ American တို့အတန်တွေပိုကျယ်လာလိမ့်မယ်။
မေဂွန်စင်ကာပူရဲ့စီးပွားရေးအကျပ်တဲကထွက်လာနိုင်တာနဲ့ပတ်သက်လို့အန်အော်ဂျီဖြစ်မိပါသလားဒီအတွက်စီးပွားရေးပေါ်လစီချမှတ်သူတွေကိုဘလောက်ဂုဏ်ပြုသင့်ပါသလဲပြီးတော့ကမ္ဘာစီးပွားရေးကက်ကနေထွက်လာနိုင်တဲ့တက်သက်စာစီးပွားရေးတွေကိုဘလို့ချီးကျူးသင့်ပါသလဲအထူးသဖြင့်တော့အာရှနိုင်ငံတွေပေါ့အဖြေစင်ကာပူစီးပွားရေးတော့ကက်ကထွက်လာနိုင်တဲ့အမြန်နှုန်းကငါခံမှန်းထားတာတက်နည်းနည်းပဲပိုတာတယ်စင်ကာပူရဲ့ဘဏ်တွေအခြေခံအဆောက်အဦတွေကဘာမှမဖြစ်ဘူးအာရှရဲ့စီးပွားရေးလှေတွေကိုဆဲယူနိုင်တဲ့တက်သစ္စာဆိုရနဲ့ပတ်သက်လို့တော့ငါမသိဘူးရုံးနဲ့အိန္ဒိယကသူတို့အိန္ဒိယချင်းနိုင်ငံအချို့ကိုတော့ကယ်ဆယ်နိုင်ခဲ့တယ်အားလုံးကိုတော့မဟုတ်ဘူးမေဂွန်စီးပွားရေးခံမှန်းမှုကော်မတီတွေကရဲရဲတင်းတင်းထုတ်ပြန်ထားတဲ့ခံမှန်းခြေတွေရှိပါတယ်အဲ့ဒီအထက်မှာတခုကတော့လာမယ့်ဆယ်စုနှစ်အတွင်းမှာဒေါ်လာတန်100အထက်ပိုပြီးလဲပတ်လာနိုင်မဲ့ SME တွေ1000ကျော်အထိတိုးပွားလာနိုင်တယ်လို့ဆိုထားပါတယ်ဒီအချက်ကိုအခြေခံပြီးစင်ကာပူရဲ့စီးပွားရေးမောင်းနှင်အားတွေဖြစ်ကြတဲ့ MNC တွေကိုမစ္စတာလီရဲ့အမြင်ပြောပြလိုက်ရင်မကောင်းဘူးလားအဖြေငါတို့ SME တွေတိုးတက်လာဖို့တိုးကြိုးစားတင်တာပေါ့အဖြေဖြေနဲ့သူတို့တွေကတချို့ဟာကဘာတွေကိုဝင်ပြိုင်နိုင်ပြီးစင်ကာပူပိုင် MNC တွေရလာနိုင်တာပေါ့မေဂွန်စီးပွားရေးကတ်ဆိုင်ပြီးတော့ပြန်ကောင်းလာဒါပေမဲ့လူတွေကဒီသင်ကန်းစာကိုအလွယ်တကူပဲမြစ်ပစ်လိုက်ကြတယ်လို့ပြောနေကြတယ်ဒီစီးပွားရေးကတ်ကနေစင်ကာပူလေးလာတဲ့တဲ့သင်ကန်းစာတွေကဘာတွေလဲပြီးတော့ဘယ်ဟာကဖြစ်မဖြစ်မနေပြောင်းလဲရမယ်အချက်လို့ထင်ပါသလဲအဖြေဒီစီးပွားရေးကတ်ဆိုင်မှုကနေစပြီးစင်ကာပူယူနိုက်တက်သင်ကန်းစာတစ်ခုမှမရှိဘူးဒီစီးပွားရေးကတ်တိုင်းမှာမတူညီတဲ့အကြောင်းအရာတွေကိုအခြေခံနေတာကြီးပဲတပုံစံနဲ့ဖြစ်ဖို့လုံးဝမလွယ်ဘူးအားလုံးကိုပုံသေးကားချတွက်လို့မရဘူးမေဂွန် Integrated Resort ကမစ္စတာလီမျှော်လင့်ထားတာတပိုးပြီးများအကျိုးသက်ရောက်မှုရှိပါသလားဒါကြောင့်ဖြစ်လာမဲ့အပြစ်တွေတွေရောမစိုးရိမ်မိဘူးလားပြီးတော့စင်ကာပူရဲ့စီးပွားရေးအတွက်ဒီလိုစီမံကိန်းကြီးမျိုးရှိပါသေးသလားရှိရင်ရောဘလို့စီမံကိန်းမျိုးပါလေအဖြေ Integrated Resort ကမျှော်လင့်တာကနိုင်ငံခြားသားများများလာဖို့ ਨੇ ကာစီနိုတစ်ခုကနေဝင်ငွေတိုးလာဖို့ပဲဒါကြောင့်ဖြစ်လာနိုင်တဲ့အကျိုးအပြစ်တွေအတွက်တော့အတက်နိုင်ဆုံးကာကွယ်ပေးထားတာပဲစင်ကာပူလူမျိုးနဲ့စင်ကာပူအမြဲတမ်းနေထိုင်ခွင့်ရသူတိုင်းအတွက်ဝင်ကြေးဒေါ်လာ100တောင်းတယ်လောင်းကစားနဲ့ပတ်သက်ပြီးအကျင့်ပြက်ရှိတဲ့လူတယောက်ကိုဘယ်သူမိသားစုဝင်တယောက်ယောက်နဲ့မှအတူမလာဖို့တားမြစ်ထားတယ်ဒါပေမဲ့ကွာခံမမထားတာလေးတွေလည်းဖြစ်လာနိုင်တာပေါ့စင်ကာပူစီးပွားရေးအတွက်စီမံချက်ကြီးတွေကတော့ရှိနေပါဗျ။အချိန်သာအတိအကျပြောလို့မရတာမေဂွန်လွန်ခဲ့တဲ့ဆယ်နှစ်ကဒီအတန်းတွေမကြားခဲ့ရဘူးအခုပြောနေကြဝေဖန်နေကြတာတွေကစင်ကာပူရဲ့စီးပွားရေးတန်နှုန်းကတိတ်မြန်လွန်နေတယ်ဒီအတွက်ပြန်ပေးရတဲ့ရော်ကြီးကနိုင်ငံခြားသားအလုပ်သမားတွေနိုင်ငံခြားသားပညာရှင်တွေအများကြီးခေါ်ယူထားရတယ်သူတို့နဲ့ပတ်သက်ပြီးလူမှုရေးပြဿနာအချို့ရှိလာတယ်အစိုးရရဲ့ချမှတ်တဲ့မူလို့ထင်ရတဲ့ဒီစီးပွားရေးတိုးတက်မှုမြန်နိုင်သမျှမြန်မူဝါဒဟာရေရှည်မာရောထိန်းထားနိုင်မှာမလားအဖြေစီးပွားရေးကိုမြန်နိုင်သမျှမြန်အောင်လုပ်ပြီးတော့ရအောင်ထိန်းပေါ့တိုးတက်အောင်လုပ်လို့ရပါလျက်နဲ့မလုပ်ခဲ့ဘူးဆိုရင်တော့ငါတို့ကယူတွေပေါ့စင်ကာပူလူမျိုးအချို့ကစီးပွားရေးနှေးကွေးတာရဲ့အပြစ်ကိုမသိကြဘူးစီးပွားရေးနှေးကွေးနေတာဆိုရင်အလုပ်တွေလျှော့လာစာတွေလည်းလျော့သွားတယ်အကုန်လျော့သွားတာစီးပွားရေးတက်တက်နှီးအောင်လုပ်ပြီးမင်းလာစာအဖြတ်ခံမလားဒါဆိုမင်းအယူပေါ့မဟုတ်ဘူးလားတိုးတက်အောင်လုပ်လို့ရတယ်မင်းကမလုပ်ဘူးဒါဆိုရင်တော့ something wrong တခုခုမာနေပြီမေဂွန်အချို့စင်ကာပူရီယန်တွေကနိုင်ငံခြားသားတွေနဲ့ပတ်သက်ပြီးလူမှုရေးစီးပွားရေးပြဿနာတက်ရတာတွေကိုသိပြီးသဘောမကျကြဘူးဒါလို့ဆိုရင်တော့စီးပွားရေးနှေးကွေးနေတာကမှတော်သေးတယ်လို့တောင်ပြောနေကြပြီအဖြစ်ကောင်းပြီဒါဆိုတို့လူမျိုးတွေကဘာကြောင့်မကြည်မနှက်ဖြစ်နေရလဲ MRT စင်ကာပူမြေပေါ်မြေရောက်ရထားလိုင်းတွေဘတ်စကားတွေပေါ်မှာနိုင်ငံခြားသားတွေနဲ့ပြည်နေလို့ဒီလိုတို့လူမျိုးတွေကနိုင်ငံခြားသားတွေဟာသူတို့နေရာကိုဝင်လူနေကြတယ်လို့ထင်ပြီးမကြည်မနှက်ဖြစ်နေကြတာစင်ကာပူလူမျိုးတွေစီးဆိုင်သွားမယ်ကော်ဖီဆိုင်သွားမယ်အဲ့ဒီမှာရှိတဲ့နိုင်ငံခြားသားအလုပ်သမားကအင်္ဂလိပ်စကားမပြောတဲ့ရင်မကြိုက်ကြဘူးဆိုတော့အဲ့ဒီဆိုင်တွေမှာနိုင်ငံခြားသားမရှိဘူးဒါဆိုသူတို့စားရတွေဘယ်သူလာချပြီမှာလဲသူတို့စားထားတဲ့ဇွဲကိုဘယ်သူကတန်ရှင်းရေးလုပ်ပြီမှာလဲကော်ဖီဆိုင်တွေကဆက်ဖွင့်နိုင်မလားအမှန်တော့ငါတို့လူမျိုးတွေကစီတီဇင်အသစ်တွေကိုကြည့်ပြီးသူတို့ကလေးတွေက
ငါတို့ကလေးတွေရဲ့ကျောင်းတွေ scholarship တွေအလုပ်တွေလူယူကြတော့မလို့ပြောနေကြတာ citizen အသစ်တွေရဲ့ကလေးတွေကတအားကြိုးစားကြတာသူတို့စင်ကာပူရောက်စားကအင်္ဂလိပ်လိုသိမ့်မတက်ကြဘူး၄၅နှစ်လဲကြာရောအဲ့ဒီကလေးတွေကအတန်းထဲမှာထိတ်တန့်ရောက်သွားတယ်ဒါအပြင်နိုင်ငံခြားသားအလုပ်သမားအများစုက work permit သမားတွေအလုပ်ကျန်းလုပ်ကြရတယ်ပြီးတော့သူတို့ကအမြဲတမ်းနေထိုင်ခွင့် PR ဖြစ်ဖို့ citizen ဖြစ်ဖို့အဆင်မပြေဘူးဒီတော့သူတို့တွေးပူတာကဒီအလုပ်ကျန်းသမားတွေကြောင့်လုံခြုံရေးနဲ့လူမှုရေးပြဿနာတွေဖြစ်မှာကိုပဲသူတို့ကသူတို့ကိုမိခိုးမဲ့သူတွေကိုလည်းခေါ်ခွင့်မရှိဘူးတို့လူမျိုးတွေအမှန်တကယ်မပြောမရှင်ဖြစ်နေတာက citizen အသစ်တွေရဲ့ကလေးတွေနဲ့သူတို့ကလေးတွေကြားကအပြိုင်မှုပဲမိကွန်နိုင်ငံသားတွေကအလုပ်တွေကျောင်းနေရာတွေဝင်ယူတဲ့ကိစ္စကိုအသာထားပြီးနောက်ပြဿနာတစ်ခုကဈေးနှုန်းချိုတဲ့နိုင်ငံသားလုပ်သားတွေကဝင်ငွေနည်းသူတွေကိုသွားပြီးထိခိုက်စေတယ်ဒီလိုနဲ့လူချမ်းသာလူဆင်းရဲကွာမှုကပိုပြီးကျပြန့်လာတယ်အဖြစ်ဒါကတစ်ကဘာလုံးဖြစ်နေတဲ့ကိစ္စပဲ globalization ရဲ့ပထမအဆင့်မှာတန်ပေါင်းများစွာရှိတဲ့အလုပ်သမားတွေကိုဈေးချိုချိုနဲ့ခိုင်းလို့ရတယ်ဒါကဒီအတိုင်းအမြဲဖြစ်နေမလားနောက်အနှစ်30ဆိုရင်ဖွံ့ဖြိုးဆဲနိုင်ငံကလူတွေဟာပိုပြီးပညာတတ်ပိုပြီးလစာကောင်းလာတော့မယ်တရုတ်ပြည်ရဲ့ပညာရေးစနစ်မှာသူတို့ပညာမတတ်သူဦးရေတစ်နှစ်ထက်တစ်နှစ်ရော့ရော်လာနေတယ်သူတို့အဆင့်တန်းကိုသူတို့မြင့်လာကြပြီပြီးတော့သူတို့နဲ့တန်တဲ့အဆင့်ကိုရောက်သွားကြလိမ့်မယ်ငါဆိုလိုတာကဒီနေ့တရုတ်ပြည်နဲ့လွန်ခဲ့တဲ့အနှစ်20လောက်ကတရုတ်ပြည်ကိုနှိုင်းယှဉ်ကြည့်အင်ဂျင်နီယာနဲ့သိပ္ပံပညာရှင်အကြီးအတွက်ကိုကြည့်တက္ကသိုလ်ရောက်တဲ့အရေးအတွက်ကိုကြည့်ကြာလာရင်ဝင်ငွေချမ်းသာမှုကတသက်လုံးကွာဟနေမှာမဟုတ်ဘူးဝင်ငွေများသူနဲ့နည်းသူတွေကြမှာသူတို့လက်ခံနိုင်လောက်တဲ့အနေအထားမျိုးရအောင်ဟန်ချက်ထိန်းထားရတယ်ဝင်ငွေသိပ်ကောင်းတဲ့လူစီကအခွင့်အရေးနင်းကန်ယူရင်သူကထွက်သွားမှာဘာလို့နေမှာတော့နိုင်ငံသားတွေဆိုရင်တေချာပေါက်လစ်မှာပဲအခွင့်အရေးတိုးတောင်းဒီလူတွေကဟောင်ကောင်စတဲ့အခြားနေရာတွေကိုသွားနေပြီးရင်မကောင်းပြောနေကြမှာပေါ့ငါတို့လူမျိုးတချို့တောင်ဒီလောက်ခုံမပေးရတဲ့နိုင်ငံကိုသွားမယ်ဆိုတာမျိုးတွေပြောနေကြပြီ။ဒီတော့ဒီဟန်ချက်ကိုညီအောင်ထိန်းထားမှရမယ်။စင်ကာပူတိုးတက်ဖို့သူတို့လိုတယ်။သူတို့ကိုလည်းခံစား권ပေးထားမှသူတို့ကကြည်ကြည်နက်နက်နဲ့အလုပ်လုပ်ကြမှာပေါ့။ပြီးတော့အရေးကြီးတဲ့ကဏ္ဍတွေမှာတုံ့ဆွဲနိုင်ဖို့ဘတ်ဂျက်ညီအောင်ညှိရတာတွေလည်းရှိလာပြန်တယ်။ရေကွန်၊မီးကွန်တွေ၊ဝန်ဆောင်မှုခွန်တွေ၊ပညာရေး၊ကျန်းမာရေး၊အိမ်စတာတွေအများကြီးပေါ့။ဒီထက်ပိုပြီးအရေးကြီးတာကလာမယ့်မျိုးဆက်တွေတက်ပိုပြီးညီညီမျှမျှဖြစ်နိုင်ဖို့လုပ်ပေးရတယ်။ဘသူဘယ်ကြောင်းသားမှနောက်ကျကျန်နေတာမျိုးမဖြစ်စေရဘူး။မင်းမိသားစုကဘာပဲဖြစ်နေဖြစ်နေတယောက်ယောက်အဖွဲ့အစည်းတစ်ခုခုကမင်းရသင့်ရထိုက်တဲ့ပညာရေးဆိုင်ရာအခွင့်အရေးတွေအပြည့်အဝရဖို့ကူညီနေမှာပဲ။ဒီကြားထဲမင်းတို့ကြောင်းထွက်လာ၊ကြောင်းကထုတ်ခံရတာတွေဖြစ်လာရင်တော့ကိုယ်တိုင်နဲ့ကိုယ်ကံပဲပေါ့။သိတော့မရှိပါဘူး။မိဘတွေကလည်းသဘောပေါက်လာကြပြီသူတို့အိမ်နီးချင်းကလေးတွေကပညာတွေတက်လို့လာစာတွေကောင်းအိမ်ကောင်းကောင်းတွေမှာရွှေ့ပြီးနေစတာတွေတွေ့နေကြပြီလေပြီးရင်အိမ်ဈေးတွေတက်လာလိမ့်မယ်လို့ငါတို့ကတွက်ဆထားတော့သူတို့အနားမြူခင်အိမ်ဝယ်နိုင်အောင်ထိုက်တဲ့ငွေပမာဏကိုလည်းထုတ်ချေပေးရတယ်သူတို့ဝယ်စင်ကဒေါ်လာ2သိန်းလောက်ကျမယ်ဆိုရင်သူတို့လည်းအနားယူရောအဲ့ဒီအိမ်ကဒီထက်အများကြီးပိုတန်သွားပြီအိမ်မြေဈေးတွေလည်းတံဖို့တက်ကိုတက်နေရမယ်။ဘာကြောင့်လဲဆိုရင်စီးပွားရေးကလည်းတက်နေတယ်။အစိုးရကလည်းအခြေခံအဆောက်အုံတွေနဲ့လူပတ်ဝန်းကျင်ကိုပိုကောင်းအောင်ပုံမှန်လှုပ်ဆောင်ပေးနေလို့တို့မှာမြေပေါ်မြေအောက်ယထားတွေပိုပိုများလာတယ်။လှပတဲ့ဥယျံပန်းခြံတွေရေမြောင်းတွေများလာမယ်။ဒါကတိုးတက်လာတဲ့နိုင်ငံတော်စီကလူတိုင်းလူတိုင်းခံစားရအောင်တမင်ရွေးချယ်ချမှတ်ထားတဲ့အစိုးရရဲ့ policy ပဲ။မိကွန်လူတန်းစားအကြီးချင်းကွာခြားမှုကတခြားနိုင်ငံတွေနဲ့စာရင်စင်ကာပူမှာကပိုပြီးများနေတယ်။ဥပမာဂျပန်။သူတို့ကနိုင်ငံသားတွေအများကြီးဝင်ခွင့်ပြုတဲ့တကားဖွင့်ဝါဒကိုမကျင့်သုံးကြဘူး။မားနေပြီ။ဂျပန်ကငါတို့ယူတဲ့ model မဟုတ်ဘူး။ဂျပန်မှာအခက်ခဲတွေဖြစ်စရာရှိတယ်။ကလေးမွေးဖွားနှုန်းရော့ကျမှု၊တက်ကြီးရွယ်တွေပိုများလာမှုတွေရှိတယ်။သူတို့ကနိုင်ငံသားလက်မခံခြင်းမှု၊ရှင်နိုဖိုဗစ်ရှိတယ်။သူတို့ဒုက္ခအကြီးကျယ်တွေ့အောင်မယ်လို့ငါထင်တယ်။နိုင်ငံတိုင်းစင်ကာပူကိုဟောင်ကောင်၊ကွာလာလမ်ပူ၊မနီလာ၊ဂျကာတာတို့နဲ့နှိုင်းတင်နေ။ဒါမှငါတို့ပတ်ဝန်းကျင်ရဲ့ဘာကြောင့်များမင်းကဂျပန်နဲ့တွားနှိုင်းရတာလဲ။လူဖွဲ့စည်း၊လူရင်ကျေးမှုတခြားစီ
ငါတို့နဲ့တူတာဘာမှမရှိဘူးမေဂွန်ဆိုလိုတာကဂျပန်နိုင်ငံရဲ့ပုံစံလိုလူဒန်းစားဒီထက်ညီနိုင်မဲ့လူအဖွဲ့အစည်းတစ်ခုဖြစ်ရောက်အောင်အဖြစ်လူဒန်းစားတူလူခွင့်ရတူဘဝကိုလိုချင်နေဆိုရင်တော့ကြေးလင်ပန်းနဲ့တမင်စားတဲ့ခေတ်ကိုသာပြန်သွားတာပေါ့လူတိုင်းပေါ်မှာတရားမျှတဲ့ဝါဒကိုငါတို့ချမှတ်နိုင်ခဲ့တယ်အဲ့ဒီမူကတော့မင်းလုံနိုင်ရင်မင်းရမယ်ဒါပဲမင်းလုံနိုင်တဲ့စွမ်းရည်ဆိုတာပညာရည်မင်းအကြီးချင်းနဲ့မင်းကိုရည်ကိုသွေးတွေပဲလူတွေကဒန်းတူမဟုတ်ဖ ೇನೆ ငါတို့ကအားလုံးကဒန်းတူပါလုံနေလို့ဒီမူကဘယ်လို့ဖြစ်ပါရောမလဲအစောပိုင်းကငါ့ရည်ရွယ်ချက်က CPF ရဲ့ကျန်းမာရေးစုငွေရဲ့လူတိုင်းအတွက်ဘဏ်ကောင့်ရှိနေဖို့ပဲမင်းရှာထားတာမှန်သမျှမင်းဟာရည်ကြီးပဲမင်းမှာမင်းရဲ့ကိုယ်ပိုင်အကောင့်ရှိနေပြီအဲ့ဒီအချိန်မှာတော့တခြားတယောက်ယောက်ကအကြံပြုလို့ဘုံဆိုင်ထဲကိုထည့်လိုက်ပြီးဆိုတော့တခြားလူတယောက်ကမင်းငွေတွေကိုယူထုတ်သွားရောအခုငါတို့စနစ်ကမင်းငွေတွေဟာမင်းငွေဆိုရင်ဒီငွေတွေကိုမင်းမသုံးခဲ့ဘူးဒါဆိုမင်းကလေးတွေမင်းဆွေမျိုးတွေဘသူကိုမဆိုပေးထားခဲ့လို့ရတယ်မင်းစုထားတာလေးတွေကိုလူတိုင်းထုတ်ယူလို့ရတဲ့ဘုံဆိုင်ထဲဘသူသွားထည့်နေမှာလဲဒီပြဿနာကအနောက်တိုင်းနိုင်ငံချို့မှာတက်နေတာအဲ့ဒီမူလဲခုပြိုကွဲသွားပါပြီတိုနီဘလဲလဲဗီဒိန်မှာပုတ်ကလီကစုငွေလှုပ်ဖို့ကြိုးစားသေးတယ်သူဒီကိုရောက်လာပြီးဒိုးစီကလေးလာသွားတာဒါပေမဲ့သူ့မှာအတိုက်ခံတွေကအများကြီးဆိုတော့သူလဲညှက်ပူးညှက်ပိတ်မိနေတော့တယ်မေဂွန်ဒီတော့မစ္စတာလီဆိုလိုတာကဝင်းငွေညီမြအောင်ထိန်းဖို့အတွက်နိုင်ငံခြားသားအလုပ်သမားရှော့ချဖို့မလိုအပ်ဘူးလို့ဆိုလိုတာလားအဖြေနိုင်ငံခြားသားအလုပ်သမားတွေကိုဝင်ဝင်ပြုတ်ပြီးအလုပ်လုပ်တာကတွက်ချေပိုကိုက်တယ်လို့ပို့ပြီးတော့လဲထီရောက်တယ်။ပြီးရင်ဝင်ငွေနေတဲ့လူတွေဘက်ကိုဖြည့်ဆည်းပေးရတဲ့ဝင်ငွေကွာဟမှုကိုအထိုက်အလျောက်ညီအောင်ထိန်းပေးလို့ရတယ်။တို့မှာဒီခွင့်ရွေးကောင်းကောင်းရှိတယ်။အလုပ်သမားတွေကအလုပ်ငန်းငန်းတက်လိုချင်နေကြတာငွေအနှဲငယ်ပဲပေးပြီးအလုပ်ဖြစ်တာကိုမင်းသဘောမကျဘူးလား။ဒါဆိုဘီဒင်ကိုကြည့်သူတို့စီးပွားရေးကိုဘယ်လိုလဲပတ်နေတယ်ထင်တယ်။သူတို့ကနိုင်ငံခြားအလုပ်သမားတွေကိုဝင်ဝင်ပြူတယ်။ဒီအတွက်ရလကသူတို့နိုင်ငံဟာအခုလူမျိုးပေါင်းစုံအဖွဲ့အစည်းဖြစ်နေတယ်။အရှေ့ဥရောပသားတွေရှိတယ်။အရှေ့အာရှသားတွေ၊မြောက်အမေရိကသားတွေ၊တောင်ပိုင်းဆာဟာရာကအာဖရိကန်တွေ၊ကာရဗီယန်လူတွေအားလုံးရှိတယ်။အဲ့ဒီနိုင်ငံခြားသားတွေကသူတို့မလုပ်ချင်တဲ့လုပ်တွေကိုလုပ်ပေးနေကြတာ။ဒုစီမှာအကြီးချင်းတွေအတားအဆီးမရှိဝင်လာနေတယ်။ဒီလူတွေရဲ့အကြီးသွေးကဒုစီဝိုင်းတိုးတက်ဖို့ကူညီပေးနေရတယ်။ဒါကိုတို့ကအတိမတ်မပြုတ်လို့မရသလိုယူကျင်အောင်ဆောင်နေလို့လည်းမရဘူးစင်ကာပူလူဦးရေကိုစိတ်ထဲမှာတွေးဆပြီးဓာရီလုံနေရတာအခြားနီလန်းတစ်ခုခုကဒီထက်ပိုကောင်းပြီးအဲ့ဒီနီကိုတို့ကမကျင့်သုံးဘူးဆိုရင်တော့တို့ကယူနေလို့ပေါ့ work ပါမဲ့လုပ်သမားတွေကိုခွင့်မပြုဘဲစင်ကာပူဟာလက်ရှိအနေအထားကိုရောက်လိမ့်မယ်လို့မင်းထင်သလားစောက်လို့ရမှာ HDB တွေစောက်ဖို့အပြင်မှာပဲကြိုတင်ပုံချယူတဲ့စနစ်ကိုတုံးကြည့်တယ်ဒါကနိုင်ငံခြားအလုပ်သမားဥယျာဉ်ကိုရှော့ချနိုင်ဖို့ပဲဒါပေမဲ့ကွာဒိုးလှုပ်လို့ရတာကအတိုင်းအတာတစ်ခုထီပဲလို့လှုပ်လို့ရတာပါမေဂွန်နိုင်ငံခြားသားအလုပ်သမားတွေရှော့ချခြင်းကြောင့်ရလာနိုင်တဲ့အကျိုးအမြတ်တစ်ခုကပြည်တွင်းအလုပ်သမားတွေရဲ့ကုန်ထုတ်လုပ်မှုအားတိုးတက်လာနိုင်ခြင်းမှာပဲစောက်လို့ရမှာပဲဖြစ်ဖြစ်ဘယ်မှာပဲဖြစ်ဖြစ်စင်ကာပူနဲ့ဂျပန်တို့ရဲ့ခြားနားချက်ကိုကျွန်တော်သဘောပေါက်ပါတယ်ကျွန်တော်တို့ဟာဂျပန်မဟုတ်ဘူးမှန်ပါတယ်ဒါပေမဲ့သူတို့လှုပ်တယ်လို့လိုက်လှုပ်ပြီးကျိုးစားကြည့်ပြီးလူဖွဲ့စည်းကိုပြန်ပြီးစုစည်းနိုင်မယ်ဆိုရင်ဝင်ငွေနှဲသူတွေရဲ့ဝင်ငွေလည်းတိုးတက်လာနိုင်စရာရှိပါတယ်။အဖြစ်ဒါဆိုရင်စီးပွားရေးအဆောက်အအုံကြီးတစ်ခုလုံးဘာတွေဖြစ်သွားမလဲ။ဆိုလိုတာကနောက်ဆုံးထွက်လာမယ့်ရလဒ်ကိုကြည့်ပြီးပြောတာပါ။ဂျပန်ပြည်ပိုကောင်းလာသလား။ဂျပန်လူမျိုးတွေပိုပြီးတော့အဆင်ပြေလာသလား။ရွေးကောက်ပွဲမှာဆိုပါတော့ကွာ။နိုင်ငံရေးသမားကငါတော့ဒီနီးလန်းနဲ့ရွေးကောက်ပွဲနိုင်အောင်လုပ်လိုက်နိုင်တယ်လို့သူရွေးကောက်ပွဲနိုင်တာကဂျပန်နိုင်ငံရဲ့အနာဂတ်လားရွေးကောက်ပွဲနိုင်ရုံလောက်နေတော့ဘာလုပ်မှာလဲလွန့်တာပြစ်လိုက်တော့ငါပြောမယ်ဂျပန်တွေပြောင်းကိုပြောင်းရတော့မယ်ငါတို့ကဂျပန်ရဲ့မူကိုယူပြီးနိုင်ငံခြားသားအခြေချလာနေသူတွေကိုပိတ်ပင်နိုင်ငံခြားသားအလုပ်သမားတွေကိုလာရောက်အလုပ်လုပ်ခွင့်မပေးဘူးဆိုရင်စင်ကာပူဘာဖြစ်သွားမလဲဆိုတာစဉ်းစားကြည့်ပါမင်းစိတ်ထဲရှင်းတော့ငါကိုယ်တိုင်ကြုံတွေ့နေရတာလေးကိုပြောပြမယ်ရှူဖနက်ကိုချုပ်ပေးတဲ့လူတယောက်ရှိတယ်သူကဟာခတရုတ်လူမျိုးအခုအသက်40ကျော်ပြီအဲ့ဒီဖနက်ချုပ်တဲ့ပညာကသူ့အဖေစီကနေအမွေဆက်ခံခဲ့တာဟုတ်ပြီအဲ့ဒီဖနက်ချုပ်တဲ့အလုပ်ကအခုခက်ကုန်နေပြီသ
ူဒီလုံးနဲ့ပတ်သက်ရှာလို့မရနိုင်တော့ဘူးရှူဖနက်တရံအတွက်ငါကဒေါ်လာ300ပေးရတယ်ဒါကိုရဖို့ငါ6 site ကအစသူတိုင်းယူရတယ်မကြာမကြာငါကသူ့ကိုပြောတယ်ဒီထက်တရေသားကောင်းတဲ့ရှူဖနက်စသည်လိုချင်တယ်ပေါ့ဒါဆိုသူကငါစီကပတ်သက်ထပ်တောင်းနေ350 400ပေါ့ကွာပေးလိုက်တာပေါ့ဘာတက်နိုင်မှာလဲသူသားကအဲ့ဒီလုပ်ကိုလှုပ်ချင်ပါအောင်မလားမလှုပ်ချင်ဘူးသူသားကတက်ကတော့တက်ဘွဲရပြီးအဲကွန်ကန်ယုံထဲမှာအလုပ်လုပ်ချင်တာစောက်လုပ်ရေးအလုပ်တွေကလည်းဒို့လူမျိုးတွေအတွက်ခက်ကုံသွားပြီးစောက်လုပ်ရေးဆိုင်တွေတဲကညမ်းစင်ပေါ်ဘသူကတက်ချင်မှာလဲဘသူကတင်မောချင်းထဲမှာအလုပ်လုပ်ချင်မှာလဲတဲ့ဒို့လူမျိုးတွေကဒါမျိုးအလုပ်တွေလုပ်မယ်လို့မင်းထင်သလားသူတို့ကိုလစာတစတိုးပေးပြီးခိုင်းသူတို့ကနိုးပဲလို့ပြောမှာပဲစောက်လုံနေတဲ့အဆောက်အဦတွေကိုကြည့်အားလုံးစောက်လုံလို့ပြီးပြီဆိုရင်စင်ဂူရီယန်တွေရောက်လာပြီဝါယာတွေတဲ့ဒီပြင်ဘာညာဘာညာတွေလောက်ကြပေါ့အပြင်ဘန်းကကြည့်ရင်သူတို့လောက်တယ်လို့ပဲအထဲကိုဝင်ကြည့်တော့မှအိန္ဒိယန်တွေဘင်္ဂလားဒေ့ရှ်လူမျိုးတွေပြည်မာကြီးကတရုတ်တွေကိုတွေ့ရတာစင်ဂူရီယန်တွေကိုငါတို့ပို့ပေးမယ်သူတို့အလုပ်လုပ်မလားမလုပ်ဘူးသူတို့မှဒီထက်အခွင့်အရေးပို့ပြီးကောင်းကောင်းရှိတဲ့လောက်တွေရွေးချယ်လို့ရတယ်ဩစတြေးလျစောက်လို့ရဌာနတွေကလည်းအာရှတိုက်သားတွေဝင်မလာစေချင်လို့တအားစူးစမ်းပြီးပိတ်ပင်နေကြတယ်။သူတို့ကပြောတယ်စောက်လို့ရကုန်ကြငွေကိုအများကြီးတိုးပေးမယ်တဲ့။ကဲအခုအာရှတိုက်သားတွေဝင်လာကြပြီ။သူတို့စစ်စတမ်ကြီးပြတ်တော့မှာတရုတ်ပြည်မှာတော့ဒါမျိုးဖြစ်နေပြီ။ဒိုးစီမှာလည်းအိမ်တွင်းအလုပ်သမားတွေရှိခဲ့ဘူးတဲ့။အခုသူတို့ပညာတက်သွားပြီ။သူတို့ကမင်းရဲ့အိမ်စီလာမလုပ်တော့ဘူး။စက်ယုံနေဟိုတယ်တွေမှာသွားလုပ်တော့တာ။ကဘာဟာလူမှုရေးအပြောင်းလဲကိုဖြတ်ကိုဖြတ်တန်းရတယ်။မင်းကအင်ဒိုနီးရှားတယောက်၊ဖိလစ်ပိုင်တယောက်၊အိန္ဒိယတယောက်၊ဘင်္ဂလားဒေ့ရှ်တယောက်ဆိုရင်တော့ရွေးစရာသိမ့်ရှိဘူးပေါ့။မင်းညီမတွေ၊ဝမ်ဝဲညီမတွေအိမ်ပေါ်မဖြစ်တာကိုပဲကျေးဇူးတင်နေရအောင်မယ်။ဒါပေမဲ့စင်ကာပူလိုနေရာမျိုးမှာစီမံခန့်ခွဲပုံလွဲသွားပြီးဆိုရင်တော့လူတော်တွေကထွက်သွားကြမှာပဲ။သိမ့်မတော်သိမ့်မတက်တဲ့လူတွေကတော့ထွက်သွားမရတော့ကတ်နေကြမှာပေါ့။ဆိုလိုတာကအဲ့ဒီတိတ်မတော်တိတ်မတက်တာတွေကကိုဖိလစ်ပိုင်တွေဘင်္ဂလားဒေ့ရှ်တွေအင်ဒိုနီးရှားတွေအဆင့်လောက်တော့ရှိနေတယ်ဒါပါပဲမေခွန်ဒါပေမဲ့ဒီချက်ကနိုင်ငံရေးအရှုံးထွက်မှုကိုမကာကွယ်နိုင်ဘူးအောက်ခြေလူဒန်းစားတွေကဒီစနစ်ဟာသူတို့အတွက်လုံးဝအဓိပ္ပာယ်မရှိဘူးလို့ခံစားနေကြရတယ်နိုင်ငံတိုးတက်လာတဲ့ဆိုပေမဲ့အဲ့ဒီဝေစုအများစုကိုထိတ်တန်းကလူတွေကပဲရသွားကြတယ်တဲ့အောက်ခြေလူဒန်းစားတွေမှာအဲ့ဒီဝေဘန်သံတွေကပိုပြီးစူညံနေတယ်ဒါကိုမစ္စတာလီလက်ခံပါသလားအဖြေလူတွေရဲ့အိတ်တာမစ္စရီယာဖီးယားကတော့ရှောင်လို့မရနိုင်ဘူးကွာတခြားဖြစ်နိုင်ခြေတစ်ခုကိုကြည့်စီဝိုင်းတိုးတက်မှုနှေးကွေးတယ်ဆိုရင်တောင်ဒီ globalization ခေတ်ထဲမှာလစာအနေများကိစ္စကရှိနေအောင်ပါပဲစင်စင်ရဲရဲနဲ့လစာခြားနားမှုရှိနေမှာပဲမဟုတ်လားနိုင်ငံသားကအုံနောက်တွေအလုပ်သမားတွေကိုရအောင်မယူနိုင်တော့လူအလုံးဒီထက်ဆင်းရဲနေကြမှာပဲငါတို့ GDP လဲ200ဂိုင်းတုန်းကနေ 2.5 ရာဂိုင်းလောက်ထိထိုးကြသွားမယ်အလုပ်သမားတွေနဲ့သူတို့ကြောင့်ရလာတဲ့ဝင်ငွေကိုတွက်ကြည့်လို့ရနေတာပဲစင်ကာပူကုမ္ပဏီတစ်ခုကအောင်မြင်သွားလို့ကတ္တာကိုပြောင်းမယ်အဲ့ဒီကိုခေါ်သွားမယ်လူတွေကိုငါတို့ကုမ္ပဏီကသူတို့ပတ်ဝန်းကျင်အနေထားနဲ့ညီအောင်လစာပေးထားရမယ်သူ့ကိုအနည်းဆုံးဒီကလစာရဲ့ 150% ပေးထားရမယ်သူ့အိမ်သူ့လူနေမှုစရိတ်သူ့ကလေးတွေရဲ့ပညာရေးစာရာတွေပါအကုန်ပေးရတယ်တရုတ်ဗီယန်နမ်တို့ကိုသွားမယ်ဆိုရင်လေဒီတိုင်းပဲဆိုပါတော့ငါကတန်မှန်အလုပ်သမားငါရဲ့စူပါဗိုက်ဇာကတော့နိုင်ငံခြားဌာနကလိုလိုသွားရတော့မယ်ငါကိုတော့မခေါ်ဘူးဟိုမှာငါလိုအလုပ်သမားတွေရှိနေပြီးသားမို့ဒီတော့ငါစိတ်နာတယ်ဒါကတော့လုံးဝမတရားဘူးလို့ငါပြောမယ်ဘာတက်နိုင်မှာတော့လောကကြီးကတရားမှမတရားတာမနာလို့တို့ရှည်တွေကဘလို့ပဲမဆိုရှိနေမှာဆိုတော့ဒီတိုးတက်မှုနှုံးသားကိုရက်ပစ်ဖို့အကြောင်းတွေငါမမြင်မိဘူးအဲ့ဒီစားတိုးတက်လာတဲ့အထက်ကအစီအနှစ်တွေကိုယူပြီးအောက်ခြေလူဒန်းစားတွေကိုဖြည့်ဆည်းပေးဖို့ပဲလုပ်တော့မယ်စိတ်အားထက်သန်မှုကိုဖယ်မပစ်ဖဲနဲ့သူတို့ကိုအဲ့လိုနီးနဲ့အကူအညီပေးထားနိုင်တယ်မိကွန်ဝင်းငွေကွာဟမှုတွေကပိုပြီးကျပြန့်လာတာကြောင့်လာစားနေတဲ့လူတွေကိုပြန်လဲဖြန့်ဝေပေးဖို့စင်ကာပူအစိုးရမှာဖီအားတွေကြားရောက်နေတာကောမဖြစ်နိုင်ဘူးလားအဖြေမင်းပြောချင်တာကအောက်ခြေလူဒန်းစားတွေကအစိုးရရဲ့စန့်ကျင်ရေးသမားတွေလို့လားဒါကြောင့်ငါတို့ကပြောင်းပြရမလားဒါမှမဟုတ်โอเคငါတို့တော့ဒီမဲတွေရှုံးဖို့ရရှိနေပြီးအထက်ပိုင်းလူဒန်းစားတွေသဘောကျအောင်လုပ်ကြအောင်ဆိုလို့ပြောရမလားဆိုလိုတာကဒါကနိုင်ငံရေးလေတကယ်လို့
အထက်လူလက်တန်းစားတွေအနေပိုင်းလူလက်တန်းစားတွေထက်ပိုနေနေမယ်ဆိုရင်ငါတို့ကနည်းနည်းလျှော့ပေးဖို့လိုလိမ့်မယ်ဒါတွေကိုစနစ်တကျငါတို့လေ့လာကြည့်ပါရယ်လူဦးရေဘလောက်များများကကိုယ်ပိုင်အိမ်မှာနေနိုင်ကြသလဲလေးခန်းရှိတဲ့အိမ်မှာနေသူတွေဟာကိုရောကအထက်လူလက်တန်းစားလို့ယူဆခဲ့စရာရှိခဲ့ဘူးတဲ့ဒါပေမဲ့လေးခန်းအိမ်ကိုဝယ်ရင်အစိုးရစီကငွေပို့ပြီးရနိုင်တယ်ဆိုတာသိတော့သုံးခန်းပဲတတ်နိုင်တဲ့သူတွေကလည်းလေးခန်းတွေဝယ်လာကြတယ်ဒီထက်ပိုပြီးတော့သူတို့ကိုပေးတဲ့လို့မထင်မိဘူးပိုပေးမိရင်လူတော်တွေစီးဝိုင်းလှုပ်ချင်စိတ်ပျောက်သွားလိမ့်မယ်ငါတို့သူတို့ကိုပြန်မျှဝေပေးနိုင်တာကလူတိုင်းအိမ်ရရှိရေးပဲစင်ကာပူလူမျိုးတိုင်းအိမ်ရရှိရမယ်အဲ့ဒီအိမ်ကလည်းမြေဈေးထက်မပေါင်းပဲရရရရရောင်းပေးထားတာအနှစ်30လောက်ကြာပြီးအနားယူပြီးဆိုတော့အိမ်ရဲ့တန်ဖိုးကအများကြီးတက်သွားပြီဒါပြီးတော့ CPF အစိုးရက CPF ပို့ရဖို့ကြိုးစားနေတယ်သူတို့သုံးဆွဲပစ်လိုက်မှဆိုလို့မဟုတ်ဘူးသူတို့အနားယူပြီးတဲ့နောက်ငွေရှိနေရအောင်လို့ကျန်းမာရေးကလေးတွေရဲ့ပညာရေးစတာတွေအတွက်ပေါ့ပြီးတော့အပေါ်ငွေထွက်လာမယ်ဆိုရင်စင်ကာပူဝေစုနဲ့စီးပွားရေးပြန်လဲတည်ဆောက်ရေးဝေစုဆိုတာတွေပေးဖို့ရှိတယ်မေဂွန်မစ္စတာလီပြောတာကိုနားထောင်ရရင်နိုင်ငံခြားအလုပ်သမားတွေကိုဝင်ဝင်ပြုအထက်တန်းလွှာတွေငွေပိုရအောင်လုပ်ပေးနိုင်အောင်တင်မကပဲအောက်ခြေလူဒန်းစားတွေကိုလည်းသူတို့လိုချင်တဲ့လစာပမာဏရအောင်ပို့ပြီးလုပ်ပေးနိုင်တယ်ဆိုတဲ့သဘောမျိုးဖြစ်နေပါတယ်။အိမ်ရရှိရေးနဲ့ CPF ကိစ္စတွေကတော့ကောင်းပါတယ်။ဒီထက်ပိုကောင်းအောင်လုပ်လို့ရအောင်မလား။အဖြေတို့မှာ work fair ရှိတယ်။ဝင်ငွေနည်းတဲ့အလုပ်သမားတွေကိုဝင်ငွေဖြည့်ဆည်းပေးတဲ့စီမံကိန်း။ဒါကအစပိုင်းမှာရှိသေးတယ်။ပြန်ပြီးလေးလာဆန်းစစ်ကြည့်အောင်မယ်ဒါပေမဲ့အဓိကကြတဲ့အချက်ကတော့အလုတ်လုံမှရမယ်အိတ်နေတဲ့လူကိုတော့မပေးနိုင်ဘူးဒါကိုလှုပ်တော့လှုပ်ရမယ်သိပ်မြန်မယ်တော့မဟုတ်ဘူးဒါကခိုးလေးတကြောကြောဖြစ်သွားနိုင်တယ်မိကွန်တကယ်ကဒီ work trail ကိုမစ္စတာလီသတိပေးခဲ့တဲ့အောက်ခြေလူဒန်းစားတွေရဲ့စိတ်ဓာတ်ကိုစပြီးရိုယွင်းစေနိုင်လိမ့်မယ်မဟုတ်ဘူးလားအဖြေမထင်ပါဘူး work trail မရခင်သူကအလုတ်လုံနေမှရကိုရမှာမေကွန်မှန်ပါတယ်ဒီဥပဒေအခြေခံကအသက်35နှစ်ရှိတဲ့လူတယောက်ဟာတပတ်မှာ2ရက်3ရက်အလုပ်လုပ်နေရမယ်ဒါမှသူ့ဝင်ငွေစံညွန့်နဲ့ပတ်သက်လို့အဖြေမဟုတ်ဘူးအဲ့ဒီတုန်းကစင်ကာပူမှာစီးပွားရေးကျဆင်းနေတယ်သူတို့ကိုဆွဲထုတ်ပြီးကူညီထားကြရတယ် work fair ကိုရဖို့လူတယောက်ဟာအလုပ်ရှိကိုရှိနေရမယ်ဆိုတဲ့ဥပဒေကပြတ်မသွားပါဘူးမေကွန်work fair ကတကယ်တော့စီးပွားရေးကောင်းနေစဉ်2008ခုနှစ်မှာတင်ခဲ့တာပါတခုခုလုပ်ပြီးဆိုရင်ကြိုတင်မမြင်နိုင်တဲ့ကိစ္စတချို့ကိုလည်းအရေးစွန်ပြီးလုပ်ကြည့်ရတဲ့ပါတယ်သူတို့အလုပ်လုပ်နေဖို့လိုတယ်ဆိုတာလူလူကြီးသိနေရင်ပြီးတာပါပဲအဖြေမထင်မိပါဘူးတို့ကအများကြီးပေးလိုက်ရင်တော့လူတွေကအလုပ်လုပ်ချင်စိတ်ရှိမှာမဟုတ်တော့ဘူးလုံလောက်ယုံလေးပဲပေးပြီးသူတို့ကိုလည်းကြိုတင်ထားမယ်ဆိုရင်တော့သူတို့လည်းသဘောပေါက်လာမှာပါငါမှအရင်ချင်းပို့ရှိလာရင်ဝင်ငွေလဲပို့လာမယ်ဆိုတာမျိုးလေဒါကြောင့်ငါတို့ scape program for upgrading and resilient ကိစ္စအတွက်အားကြိုးစားနေကြတာပြီးတော့အလုပ်ကိုင်းအတွက်သေချာလေ့ကျင့်ပေးထားတာတွေရှိတယ်အလုပ်သမားတွေအလုပ်ဆက်လုပ်ကြဖို့တို့ကအားပေးတယ်ဒါမှနိုင်ငံစီဝိုင်းတက်လာမယ်နိုင်ငံရဲ့စီဝိုင်းတက်လာရင်တို့ဝင်ငွေလဲတိုးလာတယ်ဒီနေ့ခေတ်ကြီးထဲမှာမင်းဘလောက်ရစာရတင်လဲဆိုတာမင်းမှာအသိပညာနဲ့အရည်ချင်းဘလောက်ရှိတယ်ဆိုတာနဲ့သတ်မှတ်တယ်ဆိုတော့မင်းကတိတ်တော်တယ်လူဒါပေမဲ့ဈေးကွက်မှာရောင်းချစရာပစ္စည်းမရှိဘူးဒါဆိုရင်မင်းဘာရနိုင်အောင်လဲမိကွန်ဝင်ငွေကွာဟမှုနဲ့ပတ်သက်လို့လူလူခံစားနေရတာကိုနားလည်ပြီးလစာကွာခြားမှုပမာဏကိုစနစ်တကျတွက်ချက်ပြီးဒါကိုဖြည့်ရှင်းဖို့ policy ချမှတ်ပြီးလုပ်ရရင်အစိုးရအတွက်ပိုကောင်းမယ်လို့မထင်မိဘူးလားဥပမာပြည်သူဝန်ထမ်းတွေဆိုရင် GDP နဲ့တွဲပြီးဘောနဲ့ရကြတယ်တချို့အကြံပြုကြတာကတဦးချင်းဝင်ငွေမညီမျှမှုကိုလည်းဒီလို GDP နဲ့တွဲပေးထားရင်ကောင်းမယ်အထူးသဖြင့်အနေဆုံးဝင်ငွေရှိသူတွေကိုပေါ့အဖြေပြည်သူဝန်ထမ်းတွေကိုကြတော့သူများတွေနဲ့ပြိုင်ပြီးလစာပေးထားမှရမယ်ဆိုလိုတာကပုတ်ကလီကစီးပွားရေးတွေပေးသလိုပေးထားရတယ်သမရပညာသင်စုနိုင်ငံခြားပညာသင်စု SAF ပြည်သူရဲစတာတွေရဲ့အရေးအတွက်ကိုတို့ကလေးလာကြည့်ထားကြပြီးသားဖြစ်တယ်ဂျူနီယာကောလိပ်ကထွက်တဲ့လူတော်ကျောင်းသားတွေရဲ့အရေးအတွက်နဲ့မဟာမီဘူးဘာကြောင့်လဲဆိုတော့သူတို့ကကိုယ်ပစံနဲ့ကိုပညာသင်တာပုတ်ကလီကထောက်ပံ့တဲ့ပညာသင်စုနဲ့ပညာဆက်သင်တာတွေရှိနေလို့နောက်ဆုံးကောက်ချက်ကတော့အစိုးရကပုတ်ကလီကဆိုတော့စင်ကာပူထဲမှာတည်းမဟုတ်ဘူးတကမ္ဘာလုံးကိုဆိုလိုတာဒါကဖြစ်နေတဲ့အမှန်တရားပဲရှောင်းနေလို့မရဘူးရင်ဆိုင်ကြရမယ်မိကွန်ပြည်သူဝန်ထမ်းတွေဖို့ဝင်ငွေကာဟမှုနည်းတော့အောင်လုပ်နိုင်နေဆိုရင်သ
တို့လည်းဘောနဲ့ရလာလိမ့်မယ်လို့ကျွန်တော်စဉ်းစားမိတယ်။အဖြေဝင်းဝေးကွာဟမှုဒီထက်ပိုကျင့်သွားအောင်ဆိုရင်တော့အစိုးရစစ်စတမ်ကြီးတစ်ခုလုံးပေါင်းပေးတာတော့ရမှာမဟုတ်ဘူး။ဂျပန်တွေကိုကြည့်ဖွံ့ဖြိုးပြီးနိုင်ငံတွေထဲမှာဂျပန်တွေဟာလူသားချင်းချင်းတန်းတူခွင့်ရရရှိရေးဆိုတဲ့မူဝါဒကိုအားအကောင်းဆုံးလက်ကင်ပြုထားတဲ့လူတွေပဲ။တို့အလုပ်ကြီးကဲတွေကိုရရရရပေးတာတစ်သက်လုံးအလုပ်ခံထားတာတော့လေ Globalization Fear အောက်မှာတို့လည်းမခံနိုင်တော့ဘူး။Sony နဲ့ Nissan ဆိုရင်အခုအနောက်တိုင်းသားတွေကိုငှားနေပြီးလူတော်တွေရဖို့သူတို့လည်းပြိုင်ပွဲတွေဝင်လာကြပြီ။ကဘာတဲကိုဝင်ရှင်ပြိုင်နိုင်ဖို့သူတို့မူဝါဒကိုဂယုမဆိုင်နိုင်ကြတော့ဘူး။နိုင်ငံသားတွေအလုံးလုံးတာပုံများလာလေလေသူတို့စနစ်လည်းပြောင်းရလေလေဖြစ်လာမှာပဲ။ကိုရောကဆိုဒါမျိုးတွေဂျပန်မှာမြင်ကိုမမြင်ရတာ။အခုဆိုဆောင်းရာသီမှာတဒါအောင်အိတ်နေတဲ့လူတွေရဲ့ဓာတ်ပုံတွေတွေ့လာရပြီ။သူတို့စစ်ပွဲတွေဖြစ်တော့အစင်းရဲဆုံးလူဒန်းသားဖြစ်တဲ့လယ်သမားတွေကအထီအနာဆုံးသားတွေဆုံးအိမ်တွေဆုံးတဲ့ဓာတ်ကြောင်လူလူကြီးတရက်လုံးကသူတို့ပြန်ပြီးကျေးဇူးဆက်ရမယ်ဆိုတဲ့ခံစားချက်တွေလိုက်လိုက်လဲလဲရှိနေကြတယ်။စင်ရဲသားလယ်သမားတွေအပေါ်မှာပေါ့ဗြိတိရှားတွေလည်းဒီတိုင်းပဲအပြစ်မကင်းဘူးဆိုတဲ့ခံစားချက်တွေရှိတယ်။အသက်အိုးအိမ်တွေတကယ်ဆုံးရှုံးခဲ့ရတာက Outbreak ကအရာရှိကြီးတွေမဟုတ်ဘူးအရာရှိငယ်တွေမဖြစ်မနေစစ်တပ်ထဲဝင်ခဲ့ရတဲ့စစ်သားတွေပဲဒီတော့လူကျန်းသားတွေကလီဘာပါတီရဲ့ထောက်ခံမှု conservative party ရဲ့မွေးစားကျင့်သုံးမှုနဲ့မူတစ်ခုချမှတ်လာကြတယ်။အထက်တန်းလွာကလူတွေဟာဒီအတွက်အကျွေးတွေတင်နေကြတော့မယ်ပေါ့။ဒါနဲ့စင်ရဲသားတွေကိုထောက်ပံ့လာကြတာ။ဒါကြောင့်ဖြစ်လာနိုင်တဲ့ဆိုးကျိုးကိုသူတို့မစဉ်းစားကြဘူး။လူတွေအလုံးလုံးချင်းစိတ်ပျောက်ပြီး system တစ်ခုလုံးကအလုံးမဖြစ်တော့ဘူး။မာဂရက်သက်ချာကအဲ့ဒီမူကိုပြောင်းပစ်ခဲ့တာ။ Tony Blair ကဆက်လက်ကျင့်သုံးတာ။ Gordon Brown ကအောက်ခြေလူဒန်းစားတွေရဲ့ထောက်ခံမဲတွေကိုလိုချင်တော့လမ်းဟောင်းဘက်ကိုပြန်ပြီးဥလှဲ့နေပြန်ရောနားလေထားဖို့ကတဦးချင်းဝင်ဝင်မျှတာမှုပြဿနာကဒီတိုင်းပဲအမြဲရှိနေမှာမဟုတ်ဘူးဒါကဘယ်လောက်ကြာနိုင်မလဲ10နှစ်အနှစ်20အနှစ်30ဟုတ်ပြီဒါပြီးတော့ဘာလာအောင်မလဲနီးပညာတွေရှင်ပြိုင်လာသူအသစ်တွေမတူညီတဲ့အလုပ်လုပ်ပုံတွေ lifestyle တွေကငါတို့ပေါ်ကြာရောက်လာအောင်မှာပဲမိကွန်စီးပွားရေးကိစ္စတွေမှာအစိုးရကထိန်းချုပ်ထားတာတိတ်များလို့နဲ့ဆိုတဲ့အမြင်နဲ့ပတ်သက်လို့မစ္စတာလီပါပြောချင်ပါတယ်ကျွန်တော်ထင်တာကတော့စီးပွားရေးကဏ္ဍတွေကိုအစိုးရကပဲထိန်းထားတင်တယ်လို့သူတို့ယုံကြည်ထားတဲ့ရှေးရှေးနှစ်တွေတုန်းကပြောခဲ့ကြတာမဟုတ်ပါဘူးအခုအထိအစိုးရထိန်းချုပ်ထားတဲ့စီးပွားရေးကဏ္ဍတွေကတော်တော်ကြီးများနေသေးတယ်ဒီကိစ္စဒီပြဿနာတွေဟာရှေ့ဆက်ဖြစ်နေမယ်လို့ထင်ပါသလားအဖြေလူတော်တွေကအစိုးရအလုပ်ထဲကိုမဝင်မဲဥက္ကဋ္ဌကစီးပွားရေးတွေပို့ပို့ပြီးဝင်နေမယ်သူတို့ကလည်းနိုင်ငံခြားကုမ္ပဏီတွေစီမှာဆုံရှုံလိုက်ရတာမဟုတ်ဘဲသူတို့ဒီကိုပြန်လာကြမယ်အဲဒီနောက်ဥက္ကဋ္ဌတွေကကုမ္ပဏီကြီးစားကြီးတွေကိုလေပတ်နိုင်လောက်တဲ့အုံနောက်ရှိသူတွေကိုပိုင်ဆိုင်လာမယ်ဒါဆိုရင်တော့ဒီကိစ္စကအေးသွားမှာပါငါပြောခဲ့တာပဲငါတို့စီးပွားရေးချို့ဥက္ကဋ္ဌပိုင်းလွှဲပေးခြင်းနဲ့တစ်ချိန်တည်းမှာပဲပြဿနာကဘသူ့ကိုလွှဲပေးရမှာရောဆိုတော့ဖြစ်လာပြန်ရော DBS နဲ့ OCVC ဘဏ်တွေကိုပဲကြည့်သူတို့နိုင်ငံခြားအုံနောက်ကိုတုံးထားရတာ UOB အဥက္ကရာဝီချိုရောအပေါ်မှာလုံးဝမီနေရတာသူ့နေရာဘသူ့ကိုစားထုတ်မလဲ UOB ရဲ့ CEO ရွေးထုတ်ဖို့သူတို့မှာအုံနောက်ကောင်းကောင်းတွေဘလောက်ရှိနေလို့လဲဒီနေရာကိုရှာထားတဲ့ NS Wong ကလည်းသူ့အတွက်ဒီနေရာကိုရဖို့မျှော်လင့်ချက်မရှိလို့ဆိုပြီးထွက်သွားပြီဝီချိုရောကအခုသူ့သားကိုစားထုတ်ဖို့လုပ်နေတယ်အခုနိုင်ငံသားကိုပညာသင်ထွက်သွားတဲ့လူတော်တွေဘယ်ကပညာသင်စုမှမယူဘူးနိုင်ငံသားမှလည်းအမြဲမနေဘူးဒီကိုပြန်လာကြမယ်ဒါဆိုရင်လာမယ့်10နှစ်15နှစ်လောက်ကိုဥက္ကဋ္ဌစီးပွားရေးတွေမှာရှိတဲ့အုံနောက်ကအစိုးရစီမှာရှိတဲ့အုံနောက်တွေကိုရှင်းလို့ရပြီလွန်ခဲ့တဲ့15နှစ်အနည်းငယ်ကနေစာရင်ဒီကနေ့အစိုးရရဲ့ပညာသင်စုယူတဲ့ကြောင်းသားနည်းလာတာတွေ့ရတယ်ဆိုလိုတာကဝင်းကြီးရဲ့သားဘယ်နှစ်ယောက်စကောလာရှစ်ယူလို့လဲလင်းဟင်ကိန်းရဲ့သားစကောလာမယူဘူးကြိုချီဟင်းရတာတော့ယူတယ်မေကွန်လောလောဆယ်မှာဖြည့်ရှင်းချက်ကဘာဖြစ်မလဲဥက္ကဋ္ဌကစီဝါရေးအားနဲ့လာစရာရှိနေလားအဖြစ်လုံးဝမရှိဘူးငါပြောခဲ့ပြီလူတော်တွေသူတို့စီမှာအလုပ်လုပ်မလားဒါပဲသင်မောချင်းကိုကြည့်ချိန်ဝိုင်ကွန်ကိုငါတို့ရလိုက်တယ် SIA အတွက်စတီဗန်လီကိုရထားတယ် DBS အတွက်ခိုဘွန်ဟွီပြီးရင်ဘယ်သူရှိအောင်လဲဒါလောက်ကြီးတဲ့ကုမ္ပဏီကြီးတွေကိုတခြားလူငါတို့ကယုံကြည်လို့ရပါမလားမေကွန်စောစောက SIA အကြောင်းပြောခဲ့တယ်စတီဗန်လီရဲ့စန့်ကျင်ဘက်ဖြစ်တဲ့အုံဘင်စိန်ကိုမလဲပတ်နိုင်ဘူးလို့မစ္စတာလီက
ဘာကြောင့်တက်ပြောနိုင်တာလဲအဖြေငါသူ့ကိုတီးလို့သူ့လုံနီးလုံဟန်ကိုတီးလို့ပေါ့သူကစီယုံရေးသမားမဟုတ်ဘူးသူကစီဝါရေးသမားပြီးတော့ရေနံရောင်းဝယ်တယ်လူသူကစီဝါရေးသဘောတူညီမှုရအောင်လုပ်တယ်ပြီးရင်သူများကိုခိုင်းပြီးသူကထွက်သွားတယ်မိကွန်စီယုံရေးအပိုင်းကိုလုပ်ဖို့သူကအခြားလူတယောက်ကိုငှားရင်ရောမရနိုင်ဘူးလားအဖြေရနိုင်ပါတယ်ဒါပေမဲ့ SIA ကိုသူကတကယ်ရောလေပတ်ချင်စရှိသလားနိုင်ငံသားကိုသူ့ကိုခေါ်ပြီးသွားဘူးတယ်သူကလူတွေနဲ့မိတ်ဆွေဖွဲ့ပြီးစီးပွားရေးသဘောတူညီမှုတစ်ခုခုရအောင်လုပ်ယူလိုက်တယ်သူ့ရွယ်ချက်ကသူ့အတွက်သူကိုယ်တိုင်လုပ်ဖို့ဒါသူ့ဆွမ်းပဲသူ့ရောက်ခမနဲ့တွဲပြီးရေနံရောင်းဝယ်ရေးစီးပွားရေးလုပ်တယ်တဖြည်းဖြည်းနဲ့သူကသူ့ရောက်ခမထက်တာသွားရောဒီတော့သူကဟိုတယ်လိုင်းကိုပြောင်းပြီးသူ့မိမကစတိုးဆိုင်တွေဖွင့်လာပြန်ရောအခုသူကဂျပန်ရက်စတိုရန့်မှာကာနာဗီဝေါ့လ်ဟိုတယ်မှာရှယ်ယာတချို့ဝယ်ထားတယ်အမျက်ရရင်ပြန်ရောင်းတယ်စတီဗင်လီကသူ့အဖေနဲ့အဝတ်ထည်လုပ်ငန်းကိုလုပ်တယ်တိုးတက်လောင်းလည်းလုပ်နိုင်တယ်အခြားစီးပွားရေးကိုလည်းလုပ်လာတယ်သူကမန်ဒရင်လို့ပြောနိုင်တယ်အော်ဘန်ဆန်းကမပြောနိုင်ဘူးဒီတော့သူကတရုတ်ပြည်မှာအလုပ်လုပ်လို့ရတယ်တရုတ်ခေါင်းဆောင်တွေနဲ့စကားပြောလို့ရတယ်ပြီးတော့ကုမ္ပဏီကြီးတွေကိုကင်တွယ်နိုင်ဖို့အတွေ့အကြုံကောင်းကောင်းသူ့မှာရှိတယ်ငါတို့စီမှာလူတော်တွေရှိပါတယ်ဒါပေမဲ့အဲ့လိုလူတော်တွေဒီထက်ပိုရဖို့ငါတို့ဘယ်လိုလုပ်ကြမလဲဒီလက်တဆုပ်စာလူလေးတွေကိုပဲမနိုင်မနှင်းခိုင်းနေကြရတာတရုတ်ပြည်မှာဆိုရင်ဒီလိုလူတွေအများကြီးရှိတာဒါပေမဲ့ထိတ်တန်းယာရုတွေမှာတော့သူတို့လဲလက်တဆုပ်စာလောက်ပဲရှိတယ်သူတို့ယုံကြည်တဲ့လူနည်းစုကိုပဲသူတို့လဲနင်းကန်ခိုင်းနေကြတာမေဂွန်ဒီလူတွေကိုမစ္စတာလီယုံတယ်စတီဗင်လီကိုရောယုံလားအဖြေငါလူတွေကိုသူတို့ရဲ့ခံမှန်းချက်ကိုငါယုံတယ်အစီအဝေးတွေမှာသူ့ကိုမကြမကြတွေ့တယ်သူ့ကိုလူမှန်တရားလို့ငါယုံကြည်တယ်။သူနဲ့အတူတွဲပြီးအတုတုလှုပ်ဖူးတဲ့ဝင်းကြီးတွေလည်းဒီတိုင်းပဲမြင်ကြတယ်။မေကွန်သူတို့ကိုအလွန်အမင်းအသုံးပြုနေတာအန္တရာယ်မရှိဘူးလား။အစိုးရကကင်တွယ်ထားတဲ့စီးပွားရေးတွေအားလုံးလူနည်းစုလေးတစုရဲ့အမြင်နဲ့တည်းလေပတ်နေရတာအန္တရာယ်မကြီးဘူးလား။စီးပွားရေးကိုဘယ်လိုလေပတ်တင်တယ်လဲ။ဘာတွေလှုပ်တင်နေဆိုတဲ့အယူဆတစ်ခုရှိနေသေးတယ်။တကယ်လို့ဒီကုမ္ပဏီကြီးတွေအားလုံးပုတ်ကလေးကပိုင်းလှုပ်လိုက်မယ်ဆိုရင်မတူညီတဲ့ CEO တွေစီဝိုင်းပညာရှင်တွေစီဝိုင်းကဏ္ဍတွေပေါ်ထွက်လာနိုင်မယ်ဒါဆိုရင်စင်ကာပူရဲ့စီဝိုင်းဟာပိုပြီးအယောင်သွေးဆုံးလာနိုင်တယ်စင်ကာပူမှာမတူညီတဲ့စီဝိုင်းကဏ္ဍဆိုတာငါ့ကိုအရင်ကရှင်းပြစမ်းပါဦးကုန်ထုတ်လုပ်မှုပိုင်းကိုများသောအဖြစ် MNC တွေလုပ်တာ logistics မှာငါတို့တကားဖွင့်ပေးထားတယ် SIA ကအခြားလေရင်လိုင်းကုမ္ပဏီတွေနဲ့အားပြိုင်နေတယ်ချန်ဂီလေသိပ်ဆိုရင်ကွာလာလမ်ပူဘန်ကောက်အင်ချွန်ဟောင်ကောင်တို့နဲ့အားပြိုင်နေရတယ်။နေရာတိုင်းမှာအားပြိုင်မှုရှိတယ်။အခုဆိုရင်ဒူဘိုင်းမှာတိုးလာပြီ။ဘယ်စီးပွားရေးကဏ္ဍမှာအလုပ်ဖြစ်မယ်ထင်လဲ။ငါ့ကိုပြောကြည့်။စီးပွားရေးကဏ္ဍတိုင်းဟာမတူညီတဲ့အခြေအနေတွေကိုစီရင်ဆိုင်နေရတာ။မေကွန်နိုင်ငံသားကထိတ်တန့်ပညာရှင်တွေကိုခန့်ထားရတာဟာစင်ကာပူကုမ္ပဏီရဲ့ကြဆုံးမှုမဟုတ်ဘူးလား။အဖြေဂျွန်အိုးဟာရှုံးသမားလို့သူတို့ပြောကြတယ်။ဒီပြင်ဘယ်သူရှိအောင်မလဲ။ဖီလစ်ပတ်လော်လာဘလင်းမင်းဂျက်ကောလာသူတို့ကမစွန်တဲ့လူတွေလားငါမထင်ဘူးဂျွန်အိုးက DVS ရဲ့အားနည်းချက်တွေကိုထောက်ပြပြီးငါစီကိုအစီရင်ခံတယ်တော်တော်ညံပြေးတယ်လူ DVS ကိုသူတို့ပြောသလိုငါပြောင်းလဲခဲ့တယ်ဘာကြောင့်သူလှုပ်ထွက်သွားသလဲငါကကန်ထုတ်ခဲ့တာမဟုတ်ဘူးသူထွက်သွားတာက DVS အားအာရှမှာအကြီးစားဘဏ်တစ်ခုဖြစ်လာမယ်လို့သူမထင်လို့ပဲသူ San Francisco ကိုပြန်သွားတယ်သူကလယ်လက်အဆင့်မဲ့ရှိနိုင်တဲ့စင်ကာပူဘန်လိုမျိုးမှာအလုံးမလုံးချင်လို့ဖလင်မင်ဂျက်ကော့ပ်ကိုလည်းကြည့်ဘာပဲပြောပြော NOL ကတော့ဒုက္ခရောက်မှာပဲဒိမတ်ကမာရက်စ်ကိုကြည့်အရှုံးတွေပေါ်လာလို့ CEO ကိုဖြုတ်ပစ်တယ်နောက်ဆုံးတော့ NOL ကိုဦးစီးဖို့ American CEO ကိုငါတို့ငှားခဲ့ရတယ်တက်လာတဲ့ကုမ္ပဏီတွေကြောင့်ငါတို့ကုမ္ပဏီတွေမှာပြဿနာတွေတွေ့နေရတယ် APL ကိုစင်ကာပူပိုင်းလုံးလို့မရဘူးဘာလို့လဲဆိုတော့system တစ်ခုလုံးကို American တွေကလဲပတ်နေလို့ဒါနဲ့ငါတို့ကပြောတယ် okay annual နဲ့ non APL ကိုကင်တွယ်ဖို့ American ကိုခေါ်ပြီးရင်ငါတို့ဘာလုပ်နိုင်မလဲဆိုတာကြည့်ကြသေးတာပေါ့လို့အောင်မြင်တဲ့ CEO တွေကတောင်မြင်ပေါ်မှာတွေ့နေရတဲ့ယတနာတွေလိုပဲတောင်မြင်ပေါ်မှာလှတာတွေအယောင်လက်တာတွေအများကြီးပဲဒါပေမဲ့ကြောက်တုံးကကြောက်တုံးပဲတကယ်ယတနာအစ်စ်ကိုတွေ့ပြီးဆိုရင်ကောက်ယူပြီးပွတ်တိုက်တာပေးပြီးတော့သူစီမှာအလုံးနဲ့အံဝင်ခွင့်ကြဖြစ်မဲ့ရည်သွေးတွေရှိရမယ်ခွန်အားရှိရမယ်မောင်းနှင်ပေးနိုင်ရမယ်လူမှုနဲ့ဆက်ဆံနိုင်ရမယ်လူတွေကိုဖွဲ့စည်းပေးပြီး
ူ့အတွက်အားကျိုးမှန်တက်လုပ်ပေးမယ့်လူတွေကိုမွေးထုတ်ပေးနိုင်ရမယ်။မိကွန်ကျွန်တော်တို့မှာ T-Mart ဆက်ရှိတယ် GIC ရှိတယ်အဲ့ဒီကုမ္ပဏီကြီးတွေမှာယင်းနီးမြုပ်နှံမဲ့လူတွေအများကြီးရှိတယ်။အဲ့ဒီငွေတွေကိုယူပြီးစင်ကာပူရဲ့ထိပ်သီးပုဂ္ဂလိကကုမ္ပဏီကြီးတွေထဲထည့်ပေးလိုက်ရင်စင်ကာပူပုဂ္ဂလိကကုမ္ပဏီတွေအားကောင်းလာပြီးကမ္ဘာဈေးကွက်ထဲကိုဝင်ပြိုင်နိုင်တဲ့အဆင့်ရောက်မလာနိုင်ဘူးလား။အဖြေဒါကဘယ်မှာယင်းလို့အမျက်ကောင်းကောင်းရမလဲဆိုတာပေါ်မှာမူတည်ရဲ့မင်းပြောတဲ့ကုမ္ပဏီ10ခုနာမည်ငါ့ကိုပြောပြစမ်းပါမိကွန်ကြီးတဲ့တလောင်မကြီးပြတ်သေးတာဖြစ်ကောင်းဖြစ်နိုင်ပါတယ်တစ်ချိန်ကအလားအလာရှိတဲ့ကုမ္ပဏီတွေနဲ့တွဲပြီးလှုပ်ခဲကြဘူးပါတယ်တီမာဆက်က high fluke မှာယင်းနီးမြုပ်နှံပေးခဲ့ဘူးတယ် high fluke လည်းတိုးတက်သွားတယ်အဖြေပထမဆုံးအနေနဲ့ပြောမယ် GIC ဟာစင်ကာပူထဲမှာယင်းနီးမြုပ်နှံထားတာမရှိဘူးGIC ကိုလက်ခံတာကတစ်ချိန်ချင်းဒုက္ခရောက်ရင်မိခိုးစရာရအောင်လို့တမင်တကာလက်ခံထားတာဆိုတော့ဒုကုမ္ပဏီတွေကနိုင်ငံသားမှအခြေစိုက်တော့မယ်စင်ကာပူရဲ့ပြည်တွင်းစီးပွားရေးကလည်းကျဆင်းလာမယ်ဒါဆိုရင်တောင်မှငါတို့ရုပ်ပြက်ဆင်းပြက်ဖြစ်မသွားနိုင်ဘူးဒါကြောင့်တီမာဆက်ကတော့ဒါနဲ့မတူနိုင်ဘူးသူတို့ကကုမ္ပဏီတွေကိုဝယ်ယူတယ်လဲပတ်တယ်မျက်ရင်ပြန်ရောင်းတယ်ရုရှားကုမ္ပဏီတွေကဒုကုမ္ပဏီကိုဝယ်ယူခြင်းတယ်ဒုကမရောက်ဘူးဒါနဲ့သူတို့ကတို့အပေါ်ဖိအားပေးနိုင်တဲ့အင်ဒိုနီးရှားကအရာရှိစီကိုလက်ထိုးတယ်။ငါတို့ကသူတို့ကိုမယောင်မဲ့ကာတာကိုရောင်းလိုက်တယ်။ရှင်းစရာရှိရင်ကာတာနဲ့သူတို့ရှင်းကာတာကအခုပိုင်ရှင်းငါတို့ပိုက်ဆံတပြားမှမရှုံးဘူး။စင်ကာပူပိုင်ကုမ္ပဏီတစ်ခုက MNC အဆင့်ကိုရောက်ပြီးကမ္ဘာဈေးကွက်ထဲတိုးဝင်နိုင်တဲ့အစွမ်းရှိတယ်ဆိုရင်ဘန်နေစီးပွားရေးဈေးကွက်ကနေချင်းငွေရအောင်ချေဖို့ပြဿနာလုံးဝကိုမရှိဘူး။တီမာဆက်ကသူတို့စီယင်းနီးမြုပ်နှံလာမှာကိုစောင့်နေစရာလည်းမလိုဘူးမေဂွန်နောက်ဆုံးအနေနဲ့မစ္စတာလီမရှိတော့တဲ့နောက်စင်ကာပူကုမ္ပဏီတွေတိုးတက်လာလိမ့်မယ်လို့ထင်ပါသလားအဖြေလာမယ့်ဆင်းနှစ်မှာငါတို့တိုးတက်လာအောင်မယ်လို့မြင်တယ် URA အစီအစဉ်တွေကအခုအကျိုးမြတ်တွေရနေပြီမရီနာဘေးစင်ကာပူမြစ်ကော်လီယာကွေဘုတ်ကွေအောက်ချာလန်ဖော်မြူလာ1ကာစတီနိုဒါတွေကြောင့်ယင်းနီးမြုပ်နှံသူတွေကစိတ်ချလာကြတယ်။ Eson Mobile ကုမ္ပဏီတစ်ဖွဲ့လုံးကဝန်ကြီးချုပ်နဲ့ငါ့ကိုလာတွေ့ကြတယ်။စီးပွားရေးအကျက်ရိုက်နေချိန်မှာဒေါ်လာ4ဘီလီယံယင်းနီးမြုပ်နှံဖို့ဆုံးဖြတ်ကြတယ်။ဘာကြောင့်လဲဆိုရင်စင်ကာပူကငြိမ်းနေ၊ယုံကြည်ရတယ်။အစိုးရကလည်းတည်ငြိမ်နေ။အလုံရှင်တွေအတွက်အနေထားကောင်းနေ။ကမ္ဘာမျိုးတော်ကြီးတိုင်းနဲ့ဆက်သွယ်လို့ရတယ်။စင်ကာပူဟာဈေးပေါ်ပေါ်အလုံယုံတွေ၊နည်းပညာခန့်ညံ့ညံ့ဆက်ယုံတွေရဲ့နေရာမဟုတ်တော့ဘူး။အဲ့ဒီကဏ္ဍတွေမှာတို့ကသွားရှင်လို့လည်းမရဘူးအခုငါတို့စိန်ခေါ်မှုကအရွယ်ရလာတဲ့အလုပ်သမားတွေကိုဘလို့ထိန်းသိမ့်မလဲအကြီးအသေးဘလို့မြင့်တင်ပေးမလဲဆိုတာပဲအသက်40ကျော်တွေဆိုရင်ပညာရေးမကောင်းခဲ့ကြဘူးအဲ့ဒီတုန်းက ITE မရှိပိုလီမရှိခဲ့ဘူးဒါကအကြီးအကျယ်စိန်ခေါ်မှုပဲလူငယ်အလုပ်သမားတွေကပိုပြီးပညာတတ်ကြတယ်25နဲ့30ရာခိုင်နှုန်းကတက္ကသိုလ်ပညာရေး40ရာခိုင်နှုန်းကပိုလီ20ရာခိုင်နှုန်းကျော်ကျော်ကITE ပညာရေးရှိကြတယ်။ဒါကြောင့်အလုပ်သမားဝင်ကြီးနေနဲ့ NTUC ကအလုပ်သမားတွေကိုလေ့ကျင့်ပေးဖို့နဲ့အလုပ်ကိုင်းတွေပို့ပြီးအဆင့်မြင့်ဖို့အလေးထားပြီးစောင့်ရွက်နေကြတာ။လာမယ့်ဆယ်နှစ်နှစ်20မှာစင်ကာပူရဲ့စီးပွားရေးဇာတ်ရိုးတိုးတက်လာလိမ့်မယ်လို့ငါတော့ခံမှန်းမိတယ်။အခန်းကမသိမ်မွေ့နိုင်ခဲ့တဲ့မြို့သားကြီးချစ်စိတ်လီကွမ်ယူကိုတိုင်ကရောပြည်သူပြည်သားအများစုကပါလီကွမ်ယူဟာခက်သစ်စင်ကာပူရဲ့ဖခင်ဆိုတာကိုလက်ခံထားကြတယ်။သူကိုယ်တိုင်ပြုစုပြိုးထောင်ပေးခဲ့ရတဲ့စင်ကာပူမျိုးတစုံတရာလမ်းလွဲသွားမှာကိုလည်းတော်တော်စိုးရင်ခဲ့ပုံရပါတယ်။ဒါကြောင့်စင်ကာပူကိုအုပ်ချုပ်ရာမှာ Father Figure ဖြစ်ပြီးသူသဘောကျတိုင်ဆုံးဖြတ်ခဲ့တာတွေတော်တော်များများလည်းရှိခဲ့ပါတယ်။သူဟာ Perfectionist လို့ပြောရင်တော့ရပါတယ်။ဒီခန်းမှာအဓိကထားဆွေးနွေးကြရတာကတော့လူဒန်းစားကွာဟမှုဝင်းဝေးကွာဟမှုတွေပါ။လူသားအားလုံးဟာတန်းတူညီတူဖြစ်တယ်ဆိုတဲ့fundamental အယူဝါဒကိုသူလက်မခံပါဘူးလူတိုင်းစူးစမ်းဖို့ခွင့်ရမ်းရအောင်ဖန်တီးပေးရမယ်ဒါပေမဲ့ရလာတဲ့အကျိုးရလာကတော့ဘသူမှတူမှာမဟုတ်ဘူးဆိုတာလက်တွေ့ကြကြလက်ခံပြီးဖြေဆိုထားတာကိုတွေ့ရပါတယ်ဒီသဘောဟာဗုဒ္ဓဘာသာရဲ့အဓိကအဆုံးအမဖြစ်သလိုသိပ္ပံပညာနဲ့လည်းဆက်နွယ်လို့နေပါတယ်လူသားတွေရဲ့မတူကွဲပြားမှုဟာအကြောင်းတရားနှစ်ချက်ကြောင့်ဖြစ်တယ်ဒါတွေကပတ်ဝန်းကျင်နဲ့ဗီဇဆိုတာမျိုးပါလူသားတွေတက်နိုင်သလောက်လူဒန်းစားညီညွတ်အောင်အစိုးရအနေနဲ့လုပ်ပေးနိုင်တာကသူ့ရဲ့ပင်ကိုစွမ်းရည် natural ability ပညာရေး education နဲ့လေ့ကျင့်သင်ကြားပေးမှု training လို့လီကွမ်ယူက
အတိတ်ပဲဖွင့်ဆိုထားခဲ့ပါတယ်ကျွန်တော်သဘောအရသူ့ရည်ရွယ်ချက်ကိုထိအောင်ကြိုးစားခဲ့သလိုအကျိုးသက်ရောက်မှုရှိတယ်ဆိုတာလဲလက်လန်းမီသလောက်လေ့လာလို့ရပါတယ်ပညာရေးသိပ်မမြင့်တဲ့စင်ကာပူလူမျိုးတွေဟာအလုတ်ကိုအလုံးနဲ့တူအောင်လှုပ်တက်ဖို့လေ့ကျင့်ပေးထားနိုင်တာတွေ့ရပါတယ်ဒါကြောင့်စင်ကာပူကိုပွဲစားနိုင်ငံပွဲစားလုပ်ထားတဲ့နိုင်ငံလို့ဆိုစမှတ်ပြုကြပါတယ်